อารมณ์ดูยกีดูเส้นปองดูจำมาเนี่ยตาฉันตาจัดที่อิริยาบถเพื่อทายบีโรเตียโรกูนั่นลงตัวน่าจะจะยาอปุ๊บที่กันนี้ญาจันธรรมะเดบิมาอารมณ์ดูตันราสีโรมิโรมีตาสุมยากูยกุลดันดราบุญขยีมามีดาจุรีเปียนเลสงจินจายาเรกุตุเวโมเจสุสัตโตอาภิโฮจาอัตโตเตยาโรติกามีกองพากินเจสุศีโลอมีเปเรเตยาตะปุกโฮจานาจามาဖြစ်ပါတယ်มีกองพากินเจสุศีเดบาเตยาบาลีดาตมาเทอุริกัตวะโพธิติวุฒฒิการะณะอายุฑีกังวะตาตะธรรมาทุปาทานมะมหาตมะตะอจิมิเกเมติกาดาตมาเทเสลไดไดอุริกัตวะยินไนล่วยดาติโกปุญญะโพธิติลุจ้วยมวยမျိုးสောက်ชอกดอมูจะบาบีกุงหิวตตตายูโกอมีหาอนิจเตยาอัตเถศีณีเกเมอภีหาอนิจเตยาอัตเถศีณีเกเมโซโลศีเยโหฏิการณะอัตเถเตยากาลาบะลงตาตมิโตเยจีปวาโตเตอออมินจองโกตาละเยกัดวาปิยโพธิติลุจ้วยมวยမျိုးสောက်ชอกดอมูจะบาบีกุงหิตามาตะอจินมีเกเมยอิตาปิฏาโทภาเกเมยอิปาฑันฉีโรอสงโกนมามิเจสุติไกอุภิฏฐายฤกองสวามะตวีกระโดไลจายาบาบีกุงตะติဘဟုကာရဘိကဝေမာတာပိတရောဗုဒ္ဓနံအာဘာဒကဘောတကဣမတလောကတဓာတေတရောဘိကဝေခြေတာတတိခြေတမိတို့လောကသမေဟောတိလောကကြီးတဲ့၌ဘဟုကာရကြီးစုအများဆုံးသောပုဂ္ဂိုလ်ဆိုရာမာတာပိတုနံမိခင်ဖခင်ကြီးစုရှင်နာပါတို့ပါတိอาบาดากาภาวะเลนะลงปะคงเลนะเตลูผิอองจุยมวยปิสุสอกๆแกยะตุรุบาติโพธากาโนโชไตปุ่ยมวยมิวแคอาบาตุติอีมัตตะโลกะตะอีโลกะจีโกดัตเตตะโรอกังสงญญปะสงมาดัตโตปุคคุสุราเลเปมาตาปิตะโรมิเกนบาเกนจีสุศีณะบาปินติเรโลเดเดดูก้องซามะตวีฮ้อจาดอมูอะบาเปตะดิมนุตตัตตะภาวะดงละบอโลฮ้อดอมูรากูอุเซนโตปริตัจจีอาลองจาบูมาบามนุตตัตตะภาวะดงละบะจาบูเดโมล่ะလူအဖြစ်ရာခဲ့တယ်တဲ့လူအဖြစ်ပါတယ်လေမှန်ပါပါဘုရားအဲ့ဒီလူအဖြစ်လူဘဝဟာအမတန်ရာခဲ့တယ်အဲ့ဒီလူရာခဲ့တဲ့ဘဝကိုရအောင်ယူပေးခဲ့သူကသူများလားမိဘနှစ်ပါးလားမှန်ပါပါဘုရားကိုဘဝကိုအသက်ကိုနော်ဖျားလည်းမပေးနိုင်ဘူးတရားလည်းမပေးနိုင်ဘူးပြမာတွေလည်းမပေးနိုင်ဘူးဘယ်သူမှမပေးနိုင်တဲ့အသက်ကိုပေးနိုင်တာမိဘနှစ်ပါးပဲကိုဘဝမှာအသက်ပေးတဲ့သူတဲ့ဂျေဇူးကြီးတဲ့ပုဂ္ဂိုလ်ရှိသေးလားရှိပါဘူးခင်ဗျအေးဒါကြောင့်မို့နော်ရာခဲလာတဲ့လူဘဝရာခဲလာတဲ့လူရဲ့အသက်ကိုဘယ်သူမှမပေးနိုင်ဒါပေမဲ့နော်မိဘကတော့ဘယ်သူမှမပေးနိုင်တဲ့အသက်ကိုပေးခဲ့သူပါအခုကိုဘဝကိုအသက်ရှင်နေတာဘယ်သူပေးထားလဲမိဘပါဗျာ
เอดาจังโมပြောကြည့်ပါအောင်ยาเคบวะยาสีจายาสีจามีบะเจซูบายาเคบวะยาสีจายาสีจามีบะเจซูบายาเคบวะอัตเตมวยเปผูโทเจซูโทเจซูอทุตาลอนสวาตะเงเจินดีกาก็โกอัตเตโกไปနိုင်ดะล่ะဥစဉ်တို့ဘုန်းကြီးတွေကောပေးသလားပေးပါဘုရားဓမ္မရီတရားရီတကိုးရှင်တွေကောပေးနိုင်သလားပေးပါဘုရားအေးဘယ်သူမှမပေးနိုင်တဲ့ကိုဘဝကိုအသက်ကိုပေးထားတာသူများလားမိဘနာပါလားဒါကြောင့်အသက်မွေးပေးဖို့တဲ့ကျေးဇူးတစ်ခုတည်းကိုပဲဆက်မကျေနိုင်ဘူးတဲ့ကျေနိုင်ပါမလားကျေနိုင်ပါဘုရားကျေးဇူးကြည်ပါတယ်ဒါကြောင့်သူတော်ကောင်းတို့ကိုယ့်ရဲ့ဘဝကိုအစကနေပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်အခုလိုကျေးဇူးကြည့်တဲ့မိခင်ဘာခင်ကျေးဇူးနှစ်ပါးရှင်နှစ်ပါးကိုကျွန်တော်ပြီးတော့အခြားပုဂ္ဂိုလ်တွေပေါ်မှာချစ်ခင်မှုတွေကျင်နာမှုတွေမြတ်နိုးမှုတွေများစွာပြနေတာကိုကြည့်ရဲ့သူတော်ကောင်းတို့ငယ်ချစ်ဦးကိုမေးဖူးပြီးငယ်ချစ်ဦးကိုမေးခဲ့ဖူးပြီးနော်သူတော်ကောင်းတို့သိထားတာကငယ်ချစ်ဦးဆိုတာဟာတခါကြီးကပြောတယ်လေရှင်မမင်းကငါ့ရဲ့အသက်တမျချစ်ရသူငါဘဝမှာအအူဆုံးချစ်ခဲ့ရတဲ့ငယ်ချစ်ဦးကမင်းပါကွာလို့ပြောတော့တက္ကမကြီးတွေကယုံတယ်နော်တက္ကမကြီးကလည်းပြောတယ်ယောက်ျားရှင်ဟာလေကျုပ်ဘဝမှာအအူဆုံးချစ်ရသူမို့ရှင်ဟာလေကျုပ်ရဲ့ငယ်ချစ်ဦးပါတော့လို့ပြောရင်တက္ကကြီးကပြုံးနေမှမေမယုံဘူးလားယုံပါဒါပြင်မဲ့သူတို့ယုံစရာတွေနဲ့ပုံပြင်ပါမှာပြောကြပါတော့လဲပဲငဲ့ချစ်ဦးဆိုတာဩဒါနာတာယနာကာလီပိလေလံဣဒ္ဓသောအရွယ်မှာစတင်ပြီးတော့နော်တခါကြီးတို့ဥစဉ်တို့လေအမိရင်ခွင်ပေါ်မှာနော်ပိလေလီလံပြီးတော့အမိပောင်ပေါ်မှာအမိရင်ခွင်ထဲမှာပိလေလံဣဒ္ဓပြီးတော့ပါဇက်ကသားမြတ်ကိုစို့တယ်နှုတ်ချစို့တယ်လက်တစ်ဖက်ကလည်းတစ်ဖက်ကသားမြတ်ကိုဆော့ကစားသေးတယ်နော်ပြလက်လံပြီးတော့အမိမေးစီကိုဖနှောင်းနဲ့လဲဆောက်ကန်သေးတယ်နော်အမိပေါ်မှာကျင်ကြီးနဲ့ကျင်ငယ်ပါမြင်မဖွယ်အောင်လဲပဲဆော့ချခဲ့တယ်ပါချခဲ့တယ်အမိစိတ်ဆိုးလားဆိုးပါဘူးအဲ့ဒါလို့ဆိုးခြင်းတလို့ဆိုးနှွဲခြင်းတလို့နှဲ့တေးခြင်းတလို့တေးပေးခြင်းတလို့ပေးအမေးစီကိုဆောက်ကန်နော်အဲ့ဒါလို့ဆိုးနေပေးနေမိုက်နေပါတယ်ဆိုတဲ့သူကိုပဲတိုး၍တိုး၍ချစ်တတ်သူကမြင့်မြတ်တဲ့မိခင်ဖြစ်တယ်ချစ်တတ်သူကမြင့်မြတ်တဲ့မိခင်ပါဗျာအမေးစိတ်ဆိုးလားဆိုးပါဗျာတခါကြီးရဲ့ဘဝမှာလေတိတ္တဆအရွယ်ကနေပြီးတော့အရင်ဆုံးတွေးခဲ့ကြုံခဲ့ချက်ခင်ကျင်နာခဲ့သူဟာကိုအမေဖေပဲအရင်ဆုံးအအူးဆုံးချက်ခဲ့ရသူဟာမိဘနှစ်ပါးဘဝမှာအအူးဆုံးချက်ခဲ့သူကမိဘနှစ်ပါးမိဘနှစ်ပါးကလည်းပဲတန်ဒီသားဘဝမှာတဲ့ကမမီရသေးရင်မာသွေးကိုချက်ခဲ့တယ်ဘိုက်ထဲမှာဖြူဖြူလာမဲမဲလာထီးမှန်းမှမန်းတော့မသိဘူးတန်ဒီလေးရပြီဆိုကြတဲ့ကတုံးနေအောင်ချစ်ကြတာမိဘတွေရဲ့အအူဆုံးချစ်ခံရသူကလည်းကိုကိုအရင်ဆုံးချစ်ခဲ့ရသူအအူဆုံးချစ်ခဲ့ရသူလည်းမိဘနှစ်ပါးဒါဖြင့်တက္ကမကြီးတို့တက္ကမကြီးတို့မှန်ရာကိုပြောကြမယ်ဆိုလို့ရှိရဲ့နော်အေးကိုဘဝရဲ့အအူဆုံးချစ်ခဲ့ရတဲ့ငယ်ချစ်ဦးဆိုတာမိဘနှစ်ပါးပါလွယ်ပါမလားမဟုတ်ဘူးလို့ညင်းမလားညင်းပါဗျာအဲ့ဒါလို့ဆိုရင်ပရိသတ်ကြီးပြောကြည့်ပါရင်ခွင်ပြောမျိုးငယ်ချစ်ဦးဆိုဖူးခဲ့တာမိဘပါမိမိကိုသိချက်တဲ့ဒါဘသူ့ကိုချက်လဲမိမိကိုချက်တာပေါ့ဘလောက်ချက်လဲဟောတလောက်ချက်တယ်ဆိုရင်အမလီရှုကနေရှုကနေနဲ့နမ်းလိုက်တာကိုအရင်ဆုံးချက်ရေးဆိုခဲ့သူကအမေနဲ့အခုအိမ်မှာရှိတဲ့တက္ကမကြီးကငယ်ချက်လားကြီးချက်လားကြီးချက်ပါဗျာ
จังดาบัวจามาด้วยด้วยเมเสร็มาด้วยด้วยเมเสร็อมีมาเด็กดูมาด้วยด้วยเมสีบายโลกาจามาด้วยด้วยเมไอ้น้องจ้ากันนี่มาด้วยด้วยเมจีเจดีบ้าเงจีอสักกูเบียวเย่มีบ้านะบ้าเงี้ยมั้งล่ะเอ็ดลูซูเย่เปียนเบียวบ้ายิงกุ้งเบียวมิวเงจีอูโซฟูเคดามีบ้าบ้ายิงคุ้งเบียวมิวเงจีอูโซฟูเคดามีบ้าบ้าท่านพี่ตัวกลางโน้กนี่เนี่ยเงจีอูดีบีบอ๋อมอสวยเงี้ยเจมตีเงี้ยจีเจกูเงี้ยเจลูกยามีอยู่ไม่เลวล่ะอยู่นี่จะมาบ่อไม่บ่มาจริงจีเรจริงเอริสอชักเฮราเจงเย่ไม่ใช่โซล่ะไม่โซเงี้ยเจกูพี่น้อไม่มีตาเวลาเด็กเกี่ยวเปล่าหมูข้าวสวยมีสานอ๋อตาว่าตาเย่ว้าบาบีแต่มีว้าบีลูกตามีเลยไหมถ้าไม่จีบมีมีข้าวสวยสาระว่าบีสุรมีแต่มีอุจจาระว่าลาเห็นลูกไม่จีน้ายินดีหูกะเชื่อมาว่าดีเชื่อลูกมาว่าราหาตาแต่มีกูเบ้มาว่าไหนเนี่ยเชื่อสุราบดูบ่มาเลยยินดีหูกะเชื่อมาว่าดีมีว่าดันทว่าตาตะกันเนี่ยเดียดเกลี่ยจินด้วยเลยยาวเย่ไม่ทิ้งส่งไม่จินเลยมาว่าโอ้เอราตุมยาลังเงี้ยเจ็บไปละจินจีดีจินเอรีปาชาเรอีรีปาชาเรไม่เสียโซละสู้บุเอราเงี้ยเจอนอตาขันเดอเนนนาดันเดสักขันไหนเดจีเจ็บเสียเดกูไม่ยาบอมาสอชาบุนินิดาดาเมสินลิตเสตวาชาจีบาลาปาทายายลูนะชิมบาเลสอการาลาเนี่ยจักกูนิเสดาลาฮะจีเจสุราอันโนตามะคันบุถ้าจังมูจีมาเชยเอเซนยองนี่ทินาจีเจเปดันยาริชีเดเอเซนยองนี่ทินเนอมายอริชีเดนะเอราบาเจเลเงจิอุมาดันยาชีลาถ้าจะอุจิยินตะคอกก็ดันยาแม่นะลุงตาโกฮ้อบี้บีเนาะถ้าจะมูเงจิอุโซเรนะลุงตาเดมาเบดงกามาดันยาไม่ชีแค่ผู้บาบูจี้เจกก็ดอลิตวาเมียสอชะจี้ตะดุ้ยเบถุยจี้ปาทาย้ายลูจี้เจมาอสินจองนี่ไม่ตุยหาโหล่ะดันยาดิไม่ชีบูล่ะเอ๊ะถ้าจะมูอุจิอิญซงเปาะปะจินดากะเงจิอูเงจิอูโซราโดตะเตตายิงกวนมาเปาะมูเกเรมีมีรุผีผีรุเยยิงกวนมีบานะปาหะเงจิอูบาลุเปาะจินมาเรมีบานะปาหะบาอูเลไม่ชีบาครับอ๋อเอ้อจะมูเปาะดาบ่อตะกายีรุกูตะกะมายีโกยုံมีฉิบี้รอลีอกုံมะพွဲไลเนเนาะตะกะมายีอ่ะแลยုံပြီးတော့အကုန်မပုံလိုက်နဲ့เนาะမလို့တဲ့တနေ့ငေကျိုးငေနာဖော်ပြီးတော့ပြဿနာရှာဒုက္ခတွေပြီးမှာဒါကြောင့်မို့ဘသူကိုပဲချက်ချက်မိဘလောက်မချက်လိုက်နဲ့မိဘကိုချက်တယ်လို့မချက်ရဘူးเนาะမိဘကိုငေကျိုးငေနာပုံဩပြီးတော့အကုန်ပြောအကုန်ချက်ဘယ်တော့မှဒုက္ခမပေးဘူးဒါကြောင့်မို့မိဘရဲ့အချက်မှစိတ်ချရမယ်เนาะဘယ်သူတွေကိုဘယ်လိုပဲချက်ချက်မိဘလိုမချစ်ပါနဲ့ဘသူလိုမချစ်ပါနဲ့မိဘလိုမချစ်ပါနဲ့ဩဘယ်သူတွေကကိုယ့်ကိုဘယ်လိုချစ်တယ်ဘယ်လောက်ချစ်တယ်အသည်လိုချစ်တယ်အသည်လိုချစ်တယ်အသည်ပါအောင်ချစ်တယ်လို့ပြောပြောမိဘလောက်မချစ်ဘူးဆိုတာယုံဘသူလောက်မချစ်ဘူးလဲမိဘလောက်မချစ်ပါဘူးဒါဖြင့်စိတ်ချရတဲ့အချက်ဆိုတာမိမိရဲ့ရင်ထဲမှာဖြစ်မနေဘူးလားမိမိတို့ဖေဖေတို့ရဲ့ယင်ထဲမှာဖြစ်တာစိတ်ချရတဲ့အချက်မျိုးပါယုံလဲချက်ပုံလဲချက်ပါတော့ငယ်ချက်ကိုဗျာမချက်ကိုလဲပရိသတ်ကြီးပြောကြည့်ပါယင်မသွေးတဲ့ပေးဆက်မြတ်တာသစ္စာထတ်တို့မြတ်နိုးဂုံကြီးယုံကြည်တိုင်းဖွဲ့အနိုင်မဲ့မြတ်တာမိဘရဲ့ယင်ထဲမှာ
นะตาหาอันไหนเมเรเมตตาเตียปงเชียเมเมตตาเตียยงเชียเมเมตตาเตียหามีบาณปามาเบสิเรนอกองลีดีก็บาแม่ไม่ดีกองมาลีดีก็บาแม่ไม่ดีงากองลีอ่ะงาอัตเตปะอ่องฉิดเดเดสุบีตั้วมายုံไล่เนี่ยอเมล่าไม่ฉิดผู้สร่ายုံนะงากองมาลีอ่ะงาอุตึกฉิดเดลูกนะยုံมณีเนี่ยอเมล่าไม่ฉิดผู้สร่ากูยုံนะเอ้อถ้าจังหมดโลตุรกองอปองโดเด้นะกูดูอุเซนบาบิโลดีสกาฤကိုပြောရတယ်လေဒီတရားမျိုးကိုရွေးရွေးဟောနေတယ်လေဆိုရင်อุเซนတွေးရမြင်ရတဲ့မိသားစုရဲ့ဘဝကိုကြည့်ရင်တချို့သားသမီးတွေကမိဘကိုမစာနာဘူးညီကိုမောင်နှမချင်းစာနာစိတ်မရှိဘူးတော့စေတနာအရေးမဟနိုင်ပဲနဲ့မိသားစုတွေထဲမှာငတေးမှာစိတ်ဓာတ်တွေနေကြတာဒီဦးနေခွင်နဲ့เนาะဦးနေပဲ့ထောင်နဲ့ကိုထင်ရကိုဆိုင်နေကြတယ်တအိမ်ထဲမှာတူနေတူအတူတူနေကြပေမဲ့လို့နော်မိဘကိုမျက်နှာချေရကောင်းတံပိုးထားရကောင်းမိသားစုစိတ်ဓာတ်မတွေးရဘူးလေနော်အဲ့တော့ဘလို့ဖြစ်နေလဲဆိုလို့ရှိရင်ဟောစီတဝက်ထည့်ထားတဲ့ပလိန်တွေကိုရေတဝက်ထည့်ကြည့်လိုက်သူအကန့်နဲ့သူကွဲပြားမနေဘူးလားမနေပါဘူးခင်ဗျာအဲ့ဒါပဲလေတခါကြီးတို့အိမ်တွေကိုကြည့်ညီကိုမောင်နှမကိုကြည်မလားမိသားစုကိုကြည်မလားသားအဖသားအမေကိုကြည်မလားနော်တယောက်ကိုတယောက်ဂယုမဆိုင်မလေးမခတ်တံပိုးထားရကောင်းမှမသိဘူးစိတ်ဓာတ်တွေကွဲပြားနေတာလေမှန်ပါဗျာဒါမိသားစုတရားကိုမနာရလို့နော်မှန်ပါဗျာအခုလို့မိသားစုတရားကိုနာကြရပြီးတဲ့အခါမှာပဲလို့ဖြစ်သွားမယ်ခီရောတကီဘူတံဝိယနိုးနဲ့ရေပမာပလင်းလေးကိုနိုးတဝက်ထက်ပြီးတော့ရေတဝက်လောင်းထက်လိုက်ไอ้แท้มาโนยเยเยคွဲโลยาเตล่ะไม่ได้ครับป้องซีจินไม่ရှိဘူးล่ะไม่ได้ครับเอตโลมีตาสุโดยเยฉิกินจินนามูเตยาดิป้องซีซีโลเดมีตาสุสิทธิ์ดิป้องซีซีโลเดอะด้วยจาวยะคุโลมีตาสุเตยาโกมะฮ้อเตบูล่ะไม่ได้ครับอ๋อมีตาสุสร่าโนเนยีเนาะไม่ได้ครับสีเนยีโลก้วยเนโลผิดมะล่ะไม่ผิดครับไม่ผิดฟูลิဒါကြောင့်မို့သူတော်ကောင်းအပေါင်းတို့ခဏိဟောကြားတဲ့တရားကတော့မိကောင်းဖာခင်ပါဘာကောင်းဖာခင်လဲမိကောင်းဖာခင်နော်အိုးညနေကြတော့တမီးလုတ်တဲ့လူကနော်အမိနိုဘိုးဆိုတဲ့ဗီဒီယိုခွေလေးငားလာတယ်ညဦးပိုင်ထမင်းစားပြီးတဲ့အခါကျတော့အိမ်မှာဗီဒီယိုခွေထိုးကြည့်တယ်အာအမေရဲ့အနှစ်တာခန္ဓာအမေအနော်တာခန္ဓာတွေနော်အကယ်ဒမီရအောင်ရိုက်ပြထားတာပဲအမေဂုံပုတ်တွေအများကြီးထက်ထားတယ်ဇာကားတွေကိုကြည့်ရင်အမေဂျေစုပဲအဖေဂျေစုမတွေ့ရသလောက်ပဲဦးဇင်းတို့ဘုန်းကြီးတွေဟောရင်လည်းအမေဂျေစုပဲအဖေမပါဘူးနော်အဲ့ဒီတော့အိမ်တိအိမ်မှာအဖေဆိုတာလကားလူကြီးကိုဖြစ်နေရောအရေးမပါအရာမရောက်တယ်လို့နော်ကလေးဒီကလည်းပဲတန်ဖိုးမရှိအမေနော်အမေမအမေအဖေကိုချစ်ရကောင်းမှမသိဘူးလေနော်အဲ့ဒီတော့သူတို့အမေနို့ဘူးကြည်တော့အဖေကတအောက်တော့ကြည်သေးတယ်နောက်တော့တစ်ဖက်သားကြီးဖြစ်နေတော့အဖေမခံစားနိုင်ဘူးအဲ့ဒါနဲ့အဖေကထသွားတယ်အိယာတဲ့ဝင်အိတ်နေတယ်တက္ကမကြီးကမေးငော့တယ်ကြည်ဥပုတ်တယ်ဗောနော်အမေကိုဥပုတ်နေတယ်ဗောအဖေကအဲ့ဒါနဲ့မနေ့စောစောမနေ့ထမင်းဝိုင်းမှာလဲစုံရောအဖေဘာဖြစ်လို့လဲညာသမီးကမေးတယ်ဖေဘာဖြစ်လို့လဲဇကာဘာလို့ဆုံးအောင်မကြည့်တာလဲဟာနော်အေးဒီမှာငါသားသမီးတို့အဖေပြောမယ်နော်ရုပ်ရှင်ဇကာတွေကလည်းအကယ်ဒမီရဖို့အမေကြီးပဲရိုက်ချသွားတယ်ဘုန်းကြီးတွေခေါ်လိုက်ရင်လည်းအမေပဲနော်အဲ့တော့ငါတို့အဖေကအသက်နဲ့အသွေးနဲ့ချူးနဲ့ရေးပြီးတော့ဒီမိသားစုကိုတိဆောက်ထားတာဖခင်ပဲဘယ်နေရာမှာမှငါတို့မှနေရာမရှိဘူးလေဒါကြောင့်မို့ငါတို့ကအပေခံဘဝနဲ့နေရတာမို့ဒီစကားမျိုးကိုလည်းငါတို့အဓိပ္ပာယ်မဲ့တာမို့မကြည့်ချင်ဘူးတကယ်ဆိုရင်မြတ်တာချင်းရှိရမယ်အမိမှဂျေဇူးရှိတယ်အဖေမှရောဂျေဇူးမရှိဘူးလားရှိပါတယ်ဒါကြောင့်မို့ခဏိဦးစင်းကအဖေကိုဂျေဇူးဆက်ကျင်လို့အမိဂျေဇူးဟောခဲ့ပြီးပြီနော်တန်ရမဲနှလုံးသားမှာဟောခဲ့ပြီးပြီ
นี่ไม่จากันที่เจเจมาเลยฮอกเก็บบีบีน้อตีดายเจเจมาเลยฮอกเก็บบีบีช่วยมีมูปิโอลีมาสุดเด็ดยากุเลยฮอกเก็บบีน้าเออเออที่กูพี่จังลีกูจะขาฮอจิเมน้าเอริโรดีมังอาดาเรน้ามินุอเมดาคังเกเมสุเยตาตมีเรียงากูพยาตสุกูจะลงลุเฉลยเมฮะน้ามินุอเมกาลีอเมจีซูกูเบน้าแต่แกจารอกลีรีสุราอเมเนเลบอดดีเนียราลีมูลินายอภิกาทมิญญาสาอลุเทตวามูชูมาเบียนตาตมีเรียเนเลบอดดีมันเนียบูเนียราอเมเอออมีเล่าได้ลูกาอภิกงปูดีกูพิโอปิยามเองนะเป็นลูกพิโอยามเลยทีมังหาตารุตารุตมีรุเนาะอากูตารุติรุมาปูมาปีสานียาเดอากูทำเองเล่าดีค่ะตารุตมีรุอภิเยช่วยเสดีบานอ๋อไปดูช่วยเสดีเลยอากูสานียาเดทำเองนี่ยานี่ได้สานียาเดไปดูช่วยเสดีเลยโอ้พี่เอช่วยเสร็จดีตารู้ฮอรี่เอ็นยี่บ่มาโม่ลงลงลีลงลงเนี่ยดีใจดีดีเอ็นยี่บ่มาเนี่ยไหนนะตารู้ตะมีรู้พี่เอช่วยเสร็จดีประตูช่วยเสร็จดีเลยอเมริกาเดลูกาฮอวัดดาพี่อพยพูยังมาเตะพูละเด็ดดาบอนะถ้าเนี่ยอะไรตารู้ตะมีรู้พี่เอจีซูตียารีเบ้กูตารู้ตะมีรู้พี่ญาติเนี่ยอะไรที่ปีนี้ตินเสียดีอาลุงอ่ะอภิชาเกเรถ้าจะตารุพี่เอเจซูตมีรุพี่เอเจซูเจ้าที่รุปีนี้ตินใจยาระลู่เอามาจับเองเนี่ยนี่ไหนน่ะตายอภิรุยตมีรุพี่เอเจซูช่วยเสร็จดีเจ้าลู่เนาะอเมย์มาโนโบชิดลู่อภิมาช่วยโบชิดลู่อเมย์เล่าเดลู่ก็ก้าวมอสว่าพยอบยาเกเมโซย์เอเอริตาตมีรีอ่ะอภิเจซูกูดีวีอภิโกโกอเมย์กูเช็ดลู่อภิโกโกมาเข็มมาลาเข็มมาลาอมีมีก้าวพากันสุดาอมีมาก้าวลุบยอดามฮบุโนอมีก้าก้าวมอสว่าพยอบยาเกเมโซย์เอเอริตาตมีรีอ่ะอภิโกเข็นเออภิโกถ้าจะมีกองลูพากันมีกองมาอเมริกาอภิเยจูเนี่ยช่วยเสียเจ้ากูกองมอสว่าพยพยาเข้มเสียดีตาตมีเรียอภิกูมาเข้มมาลาเข้มมาลาเกิดถ้าจะมุ่งพยจีบามีกองพากันจูเสียดีเมียนเจ็บบ้างมาบูมาเป็นสานิดเดนพาเข็นจาได้ช่วยเสบางมาปูมาปีเมเนสานิยาราโวนิยาราเนนิยาราตงสวยนิยาราปีญาติจานิยาราฮอริมาเนียมาชิทาได้บวชดับบุญเนียอภิช่วยเอ็ดมาบูตินได้เต็งกีดามาสูนายมูลาถ้าจะมาปูมาปีสายาได้นิยาได้ติจานิยาราฮะอภิช่วยเสดีประตูช่วยเสดีเลยถ้าจะเปลี่ยนเบี้ยจี้อามามาบูมาบินสานิดินพาขินจาได้ช่วยเสบามาบูมาบินสานิดินสานิดินสายนี้ยี่ติจายีตบบาลาเปลี่ยนเบี้ยว่ามาบูมาบินสานิดินพาขินจาได้ช่วยเสบามีกองพาขินเจซูศีลติเมนไนบ่บามีกองพาขินเจซูศีลติเมนไนบ่บาอเมมาโนโบชีเดอภิมาแลชุยโบชีเดนะอเมโนโกตะกายีโรตะกมายีโรอุซินโนนะตะเนตะเนคว้ยลောက်တော့ซูจาราเบเนาะอมยาซงเนเนมจ่อบาบูตะลောက်ซูเกเรเนาะเอริอเมโนโบตะเนตะเนคว้ยซูเกราซะมะกုံบูโลวิดีโอกวยรีซักการีพุงญีรีเปียวไลดายีไลเดซารีนะตะเนตะเนคว้ยราซะมะกုံบูเนาะอภิชุยโบโกจีไลจาซัมมาဟာဟိုးပဋိသင်တွေသားလေးတွေကနေပြီးတော့ချက်ကျိုးတွေကနေရိတ်ခါပို့နေတာအဖေချွေးမှန်ပါဗျာ
ม่เข้าพูดโลยินไหนนั่นล่ะยินไหนนะกูรู้ล็อกอะไรกูยาวลาโลไอ้ยังส่งทุบไปไล่เดอันนี้เลยฮะอภิเษกช่วยเสบบาไม่เข้าพูดละนะเอ็ดเดลูปฏิทันดีพระว่ากันในวิโรตัดเดลูเนี่ยปองเสกต้องเสอภิเอกมีเอมันในวิสาเกจาราโวเกจาราติงเกจาราเนี่ยปองต้องเสสุราเนสุเมไอ้น้องคุยน้องอเมริกาได้ดีเลยจุ๊ดเดชินนอเดชินไอ้เดลูชันตะกุ้ยนายเดลูดอกไปจาราจีเบถ้าพี่อภิช่วยเสกตัดเดลูสุยเลยบ้ามาลาโอ้อเมนูบูฮาตะเนตะเนกวยดอมมาสะมะกုံมูโซยะตะเตลုံต้องซวยเกเรอภิเยชุยเสดดีตะเตลုံตาวต้องเกเรอภิเยชุยเสดดีสะกုံနိုင်ဇယအကြောင်းရှိသေးလားရှိပါဘူးဗျာ။ဩဒါကြောင့်မို့အမိမာနူဖို့ရှိတယ်လို့အဖိမာလည်းချွေးဖို့ဆိုတာရှိမနေဘူးလားရှိပါဘူးအဲ့ဒီအကြောင်းတွေကိုလက်ပေါ်တည်နေရတဲ့အမေလုတ်တဲ့လူကကောင်းမွန်စွာပြောခဲ့မယ်ဆိုရင်ဒီသားသမီးတွေကအဖေကိုထော်လော်ကလလုံးမယ်မထင်ပါဘူးနော်ချစ်ခင်ကျင်နာစိတ်ဒီအိုးငါတို့အတွက်အဖေဟာလေမိုးရွာထဲမှာရှာရတဲ့နေပူထဲမှာရှာရတဲ့နေနော်ထဲမှာတိုးရတာပဲလို့အဖေရဲ့ချွေးစက်တွေကိုသိမြင်လာမယ်ဆိုလို့ရှိရင်မြည်ရကြအောင်ချစ်တယ်။ဘာကြအောင်ချစ်တယ်လဲ။အဲ့ဒီအကြောင်းကိုဘယ်သူကကောင်းမွန်စွာပြောရမလဲ။အေးဒါမှမိသားစုနော်။အမေကောင်းမွန်စွာပြောမှကလေးတွေသိမယ်။အဲ့ဒီကလေးတွေကအဖေကိုချစ်မယ်နော်။မဟုတ်ဆိုရင်လေအကုန်လုံးကအမေပဲအဖေဆိုတာအိမ်မှာနေရမရှိတော့ဘူးအလူပိုကြီးလိုလိုအလကားလိုလိုဖြစ်မနေဘူးလားဖြစ်ပါဘူးအဲ့တော့သားသမီးတွေကမလေးမခတ်ထွန်လော်ကလတ်တွေလှုပ်တာသူ့အမေမှအမေဖြစ်မနေဘူးလားဖြစ်ပါဘူးမညီမျှဘူးမညီမျှဘူးနော်အဖေရင်ကြိုးရတယ်လေအဖေရင်နာရတယ်နောက်ဆုံးစိတ်ကုန်တယ်တော်ပြီကွာဖုန်ကြီးပဲဝတ်တော့မယ်ဟောနော်အဲ့လိုရင်နာလွန်းလို့ပါအဖေကိုနေရာမပေးခဲ့တာလေသားသမီးတွေရဲ့စိတ်ထဲမှာနေရာမရခဲ့တာကအဖေပါနော်တသက်လုံးကျွေးလို့နွားလို့ကုံယုံကျွေးခဲ့ရသူပါနော်အဲဒါကြောင့်မို့အဖေဟာဘယ်လိုခံစားနေရမလဲအဖေဘယ်လောက်ခံစားနေရဆိုတာမသိဘဲနဲ့နော်အမေကျေးဇူးတစ်ခုတည်းကိုသိနေကြမယ်ဆိုရင်အဖေရင်ကွဲမတတ်ခံစားရတယ်ရင်ကွဲမတတ်ခံစားနေရတာသူများလားအဖေလားမဖြစ်ပါဘူးအိမ်တော်စုကြီးလူခရီးမှဇနီးမယားသမီးသားကိုကြီးပွားစေမှုဂရုပြုသူသူများလားအဖေလားမဖြစ်ပါဘူးလောရစနဲ့စံပြဖြစ်သူအနဲ့နာတံသက်စာခံသူတောင်းဝန်ဟုပြီးအစင်သည်သူမိမိဖန်ဒီအိမ်တော်ကြီးကိုမိလိုမပြိုထီလိုမို့သူဆိုတာပိတုတော်ငါတို့ရဲ့အနန္တဂုံအင်းကျေးဇူးရှင်ဖခင်ကြီးပါပဲရဲ့လို့ဗန္တီတာပညာရှိသူတော်ကောင်းတို့သည်ဩဝါဒတည်းကောင်းစွာမဲ့သွေမိကြတော်မူခဲ့ပါပေတည်းနာဒီလိုဆိုရင်တို့မိသားစုတွေအခုအဖေပေါ်မှာကောနားလည်မှုရမလားဘူးလားမှန်ပါဗျာအဖေချွေးကတသက်လုံးတော့မှန်ပါဗျာဟေးအမေကိုချက်တလားအဖေကိုမျက်နှိုးရမယ်ဆိုတာမသေးချဘူးလားမှန်ပါသူစင်ကိုပြောတယ်လေရှင်ပြားတို့ဖုန်ကြီးတွေကလည်းဟောလိုက်ရင်တဲ့အမေကြီးစုအမေကြီးစုဒီတို့အဖေကလကားကောင်နေကြနေတာပဲတဲ့ရေမူကြီးကပြောတာဗျအဲ့ဒါနဲ့ဦးစရာကုဏကပြားလေးကိုထရော့ပြီးတော့အဖေကုံကိုဟောရတာအိန်းအောင်စုကြီးလူခရီးမှဇနီးမယားသမီးသားကိုကြီးပွားစေမှုဂရုပြုသူဘသူလဲကြီးပွားစေမှုဂရုပြုသူလူမှုနှောင်ရေးကြိတ်ပေသူဘသူလဲလောရစနဲ့စံပြဖြစ်သူဘသူလဲအနဲ့နာတံသက်စာခံသူဘသူလဲမိမိဖန်ဒီအိမ်တော်ကြီးကိုမီးလိုမပြိုထီလိုမို့သူဘသူပါလဲအရေးမကြီးဘူးလားအရာမရောက်ဘူးလားဩဒါကြောင့်မို့မိဘဆိုတာနော်
พยามาดีมาดาบิดารอบุบาสริยาดีสาวสริอาหุเนยาสาบูดานะบะซายาอนุกัมปกาอลูกังปุกุทุเลอูเรเมเสยาเทกางเกนพยามาမျိုးตูลุมะบานะอเมรุผีรุဆိုတာเนาะงามิยาตีชวยบูเอตโลမျိုးบ่3มียามารุเยมิบามิบากะเบเนมียะแลมียาครับนะนัมบัดเตอลูกันปุคคุทุนัมบัดเตบาปุคคุทุสุขะโหสุขะครับนัมบัดเนกะเลอุเสยานัมบัดเนกะเสยาครับนัมบัด3กะภิมานัมบัด3กะภิมาครับตะเมเบเนမျိုးชื่อแลအလူကံပုဂ္ဂိုလ်ထုလက်ဦးတဲ့မြတ်ဆရာထက်ကောင်းခင်မြမမျိုးတို့လိုမှတ်ပါထိုသူဟာဘယ်မှာရှိ냐တခြားမောင်မရှာနဲ့တခြားမဲမရှာနဲ့နဝခါပူဇော်ရမယ်မိဘနာပါအိမ်ဦးခန်းမှာရှိမနေဘူးလားရှိပါဗျာနံပါတ်1အလူကံပုဂ္ဂိုလ်ထုတဲ့มีบาหาบาปุคคุทุเลลูกันปุคคุทุครับลูกันปุคคุทุไอ้อู้ค้านมาชื่อเลยเนาะครับโอ้ผู้เสียรอจีပြောดุโลပြောยายกว่าเดมิ้นโนนะมิ้นโนอ่ะกว่าเดมิ้นโนกูมวยท่าดางารู้พุ่งจีมวยท่าดาหมอพูเดนะมิ้นโนอัตติบวะฤโกงารู้ไม่ไปไหนบุมิ้นโนกูบิตุมะไม่ไปไหนเนี่ยอัตติเนี่ยบวะกูมวยไปแค่ดามีบานะบานะအဲ့ဒီတော့မင်းတို့ကချက်ကနေဆိုမွေးနေ့ဆွမ်းကြိုက်ကြီးဆွဲဖုန်ကြီးချောင်းကိုပြေးအမေကျော်ဒွေးတော်လွမ်းတာပဲအမေကျော်ကိုကိုအသက်ပေးတာအမေဘဝပေးတာလေအမေပါဗျာအေးဒီအမေဒီအဖေကိုအရင်ဆုံးမကြွေးဘဲနဲ့ကျောင်းတော်ကိုကြိုက်ဆွဲလာခဲ့မယ်ဆိုရင်အမေကျော်ဒွေးတော်လွမ်းခဲ့ပြီအမေကျော်နော်တတင်းကျော်ရင်လေအမေကိုပစိုးလေးနဲ့အဖေကိုပစိုးလေးနဲ့ကတော့ဘူးအရင်မလုပ်ဘူးမကြီးကင်ပြီးတော့ကျွန်တော်တို့ဝါဆိုသင်္ကန်းကမကထိန်သင်္ကန်းကမလိုပါဗျထဲကြပါလူကြပါသူတို့လုံနေတယ်သူအမေကိုပစိုးနဲ့ကတော့ဘူးသူမလုပ်သေးဘူးအဲ့ဒါလို့ဆိုရင်အမေကျော်ဟာမိဘကိုလှအောင်စင်ဝါအောင်ကျွေးလှအောင်စင်မွေးဖူးကျွေးဖူးဂျေဇုရှင်မွေးဖူးခဲ့တဲ့ကျွေးဖူးခဲ့တဲ့ဂျေဇုရှင်သူများလားမိဘနှစ်ပါးလားအဲ့ဒါကိုအရင်မလုပ်ဖဲနဲ့လေကျွန်တော်တို့ကထိန်သင်္ကန်းကိုကမလို့ပါခင်ဗျထဲကြပါလူကြပါနဲ့သူနိုးစော်နေလိုက်တာကျွန်တော်တို့အမေကိုလှုပ်ကြမယ်ဗျာလို့တရားမှမအော်တာမကြဘူးနော်ကျွန်တော်တို့သတင်းကြောပြီဗျာကျွန်တော်တို့ရက်ကွက်မှာတည်ကြည်ပူဇော်ပေးတယ်မိဘတွေကိုကတော့ကြမယ်ဗျာလို့အော်တာရှားတယ်နော်ဒါဆိုရင်အမေကျော်မိဘပါဗျာအလူခံပုဂ္ဂိုလ်တို့အိမ်ဦးခန်းမှာရှိတယ်လေအများပြောလားဖះဟောလားဟုတ်ပါဗျာနော်အာဟုနေယသာဗုဒ္ဓနာပဇာယအနုကံပကတဲ့နော်အဝတ်အစားရွှေငွေများနဲ့အခြားလူပဲအသွေးသွေးကိုတကယ်ထိုက်တန်မြင်မြတ်သောအလူခံပုဂ္ဂိုလ်တို့ဘာပဲရဲ့လို့တေတေတို့ကောင်းစွာမသွေဟောကြတော်မူအပ်ပါပေတည်းเออだจาตรอกางโตโกมิบะนะบะหาตัมมันปกโกหลาอลูกันปกโกทูหลาอะยินซงหลูยามาเนาะครับนอกตะคาเลอุเสยาเตเอวคาตาเอวนีติดาเอวเกสาปาปีนานิวารินติกัลยาณีนิโรสินติဒါမလုံးနဲ့ဒါလိုရမယ်ဒီလိုသွားရမယ်ဒီလိုစားရမယ်လို့ဥဥဖြားဖြားအစုံအမတွေကိုပေးတယ်လက်ဦးဆရာကသူများလားမိဘနှစ်ပါးလားမိဘနှစ်ပါးပါဘုရားမိဘနှစ်ပါးနောက်တခါတဲ့နတ်ဒီဝတ္တဗြဟ္မာမင်းကြီးပါတဲ့အိမ်ဦးနတ်ပါနတ်လေအိမ်ဦးနတ်ပါဘုရားအိမ်ဦးနတ်ဆိုတာမိဘနှစ်ပါးအိမ်ဦးနတ်ဆိုတာမိဘနှစ်ပါးဘုရားသူတို့ကောင်းတို့ဟုတ်ကောဟုတ်ရဲ့လားဟုတ်ပါဘူးဘုရားဟုတ်ရင်မိဘကိုကြွေးလေမိဘကိုကြော့လေပေးလေ
အခုအိမ်ဦးနှက်ကိုမကြော်ဘဲနဲ့ဘာဟုအရက်တော့တဲ့တကားကြီးကိုပလင်းကြီးဆက်လို့ဓာကြီးနှောင်းထောင်လို့နော်ဖယားဟောတဲ့အိမ်ဦးနှက်တကားကြီးတို့လုံးနေတာကတခြားစီပဲနော်ဟိုအရက်တော့တဲ့တကားကြီးပလင်းကြီးထောင်လို့နော်အဲ့ဒါအိမ်ဦးနှက်ဟုတ်လို့လားဟုတ်ပါဘူးဗျာ။ဩဒါကြောင့်မို့သူတော်ကောင်းတို့နော်အိမ်ဦးနှက်ဆိုတဲ့မိအိမ်ဦးနှက်ဆိုတာမိဘနှစ်ပါးပါမိဘကိုကြောဟိုအရက်တော့တဲ့လူကိုကြောဖို့လိုသလားလိုပါဘူးဗျာဟိုဓာတ်တိုင်ကားမဲ့လူကိုကြောဖို့လိုလားလိုပါဘူးဗျာဟိုဘယ်ဥစားတဲ့လူတွေရောစုံးနေတာပဲခမ ्या တို့ဖျားစင်မှာလွဲနေပြီအိမ်ဦးနှက်ပြောက်ပြီးတော့ဥအိမ်နှက်တွေရောက်နေတာနော်အိမ်ဦးနှက်ကိုပြောက်လို့အခုတွေ့ပြီလားအိမ်ဦးနှက်တွေ့ပါပြီဗျာတတင်းကျော်ရဲ့အိမ်ဦးနှက်ကိုကြောဖြစ်အောင်ကြောနော်မှန်ပါဗျာနေ့တိုင်းလဲလှုပ်ကြွေးနော်မှန်ပါဗျာအေးအခုတော့ဦးအိမ်နှက်တွေကိုအရက်ပလင်းကြီးတွေထောင်းလို့ကိုတော်မသောက်ဘူးသူကသောက်နေတယ်အရက်သောက်တဲ့လူနဲ့မသောက်တဲ့လူဘယ်သူကအစ်စ်မြင့်လဲအေးကိုလောက်အစ်စ်တန်းမရှိတဲ့လူကိုထဲ့တွဲ့နေလိုက်တာအဲ့ဒါကြောင့်မို့လို့သူတော်ကောင်းအပေါင်းတို့အလူကံပုပ်ကိုထူလေဦးတဲ့မြတ်ဆရာထက်ကောင်းခင်မြမမျိုးတိုးလိုမှတ်ပါထိုသူဟာဘေးမှာရှိ냐တခြားမောင်းမရှာနဲ့နောင်အခါပူဇော်ရမယ်မိဘနှစ်ပါးနောင်အခါပူဇော်ရမှာဘယ်သူပါလဲမိဘနှစ်ပါးပါဗျာနော်ဒါကြောင့်သူတော်ကောင်းတို့မာတရီပိတရီစာပိအထောစေတံမိပါတရီမာတရီပိတရီစာပိမြတ်စွာဘုရားကပြောတယ်လေနော်ငါမှားတဲ့အမေမရှိရင်တိတ်တထားဆိုတဲ့မင်းသားဖြစ်နိုင်မလားမဖြစ်ပါဘူးဗျာဒါဖြင့်အမေကြောင့်တိတ်တထားမင်းသားဖြစ်လာတယ်တိတ်တထားမင်းသားရှိလို့လေဘုရားအလောင်းတော်ထွက်ပြီးတော့မြတ်စွာဘုရားပွက်လာခဲ့တယ်သူများကြောက်လားအမေကြောက်လားမဖြစ်ပါဘူးဗျာကျေးဇူးတရားနဲ့နိုင်စင်လိုက်မယ်တန်းစီလိုက်မယ်ဆိုရင်အမေဟာနံပါတ်1အမေဟာဘယ်လောက်လဲနံပါတ်1ပါဗျာနံပါတ်1အဖေဟာနံပါတ်2အဖေဟာနံပါတ်2ပါဗျာဟိုးငါဖျားကနံပါတ်3ငါဖျားကနံပါတ်3ပါဗျာနံပါတ်4ကငါတပည့်သားတန်ဃာတွေကျေးဇူးတရားနဲ့တန်းစီတာလေနံပါတ်1ဒါဖြင့်မိဘဟာနံပါတ်1မှာရှိမနေဘူးလားပြောတာပဲပြောတာပဲဥစဉ်မြို့သွားတဲ့ခါကျတော့အမေထမင်းချက်ထားအောင်အမေဟိုချင်းနှောင်းတဲ့ကအဝတ်တွေလျှော်ထားလိုက်နော်အမေနော်မိဘတွေတိုက်ထားနော်လျှော်ပြီးရင်လေအမေဖနှက်ဆရာဖနှက်တွေကိုခါထားလိုက်နော်အိုးဖယားကတော့ထိတ်ဆုံးမှထားတယ်ဒုကတော့အစီခံလုပ်နေတယ်မိဘတွေကိုကြေးကျွန်တဲ့ဘွယ်ခိုင်းစေနေတာတွေမရှိဘူးလားရှိပါရဲ့ခင်ဗျာအိုးအိုးနော်ဒါကြောင့်မို့သူတော်ကောင်းအပေါင်းတို့မာတရီပိတရီစာပိယောသမပတိပိစတိတတဂတောဝသံဗုဒ္ဓအထာဝတတသာဝကအမေဟာထိတ်ဆုံးမှရှိတယ်အစီကအစ်စ်မှထားလို့တော်ပါမလားတော်ပါပါဘုရားဩအခုခေတ်ကလေပကံကွဲဇွန်မဲရတဲ့ရောင်မတို့ချုပ်အင်းကြီးဖာအထေးရဲ့နဲ့ကြီးစေစာဘူသာသမီးရဲ့နဲ့မိများကတငုံငိုသေးဆိုလို့ခါမရွှဲတအိုအိုခလေးကိုတေးဆိုလို့သိရတယ်ကွယ်မိအိမ်ကပဲအမေခါမသေးတယ်ဆိုနေတယ်အမေခလေးကြည့်ထားလိုက်နော်တဲ့မိဘကိုဗာခိုင်းနေတာလေကလေးထိန်ခိုင်းနေတယ်အစီခံကြုံမာကြီးဖြစ်မနေဘူးလားဩဒါကြောင့်မို့လို့သူတော်ကောင်းအပေါင်းတို့မိဘဆိုတာထိတ်ဆုံးမှာမိဘကိုဘယ်မှာထားရမှာလဲနော်ဒါကြောင့်ဩသားတို့မင်းတို့ကတော့ကွာအမေစကားကြီးကြီးပြီးတော့မင်းတို့ပျော်နေမှာပေါ့ငါမပျော်နိုင်ဘူးနော်ဟောဒီအိမ်ကြီးကငါရဲ့ချွေးဆက်တွေနော်ဒီမှာငါသားအဖေပြောမယ်နော်မိမိနဲ့ငါအိမ်ထောင်ကြကြတဲ့ကငါတို့နှစ်ယောက်ဟာနော်အိုးကဘာဦးစားကအာဒံဧဝလိုပဲနှစ်ယောက်တည်းဒီကဘာလောကထဲမှာချက်လိုက်ကြတာတုံလို့ကွာအဲ့ဒီတော့မိမိဘိုက်ထဲကိုမင်းတို့ရောက်လာတဲ့အချိန်မှာငါနောက်တလန်းဆုပ်လိုက်ရတယ်
มีมีสิกาเมตตาอัจฉนะนี่งาไม่ย่ารอบูมีนูโกขวัญนําไปไล่ย่าเดดาบิเมงาอุมโตเก้บาบูฮะจีตะเฉิงอะตรุตายาเก้เดมีตาซุเนียอะกุตาตะมี้เดยอกลาดออภีอะนอกตะลันไม่สู้อะอูล่ะวันมะเนเก้บาบูอุมโตเก้บาบูตาเยอภีจีนะเก้บาเดฮะตู้อัจฉะโกอยู่ทาเก้เดลีขวัญนําดิโกนาน้าวตารู้อายุยาวลาได้ขาจ้ะรอโอ้ดีไอ้นี้บ่มานาอ๋ออาจีกองลุเตะลูกกระเดมอเตะพี่รอตะนัดเป็ดตันออกกะตูตูปုံนั้นโหกะลีมาลีกะโหปะกันดีอกั่วอกုံซ่อดีไอ้ตะไอ้ลงมามิ้นโนมะซ่อกะซ้าแกบู้เดปิสซี้เยลูไม่ชิแกบู้ชิล่ะไม่ชิครับไอ้รอกวางาตาตะมี้ดิเยซ่อกะซ้าราจีพี่รองารู้ไอ้ห่าไอ้นี่เฉิงมาลีอภิชุยเนี่ยซอกท้าเดดีไอ้นี้ห่ามิ้นโนပြောတော့อเมไอ้เนี่ยมิ้นโนပြောတော့อเมไอ้ครับบะตุชุยเนี่ยสอดท่าแหละอเมไอ้ครับตาเยตะมี้เยตะมี้รู้อย่างญิณาไล่เตเนาะอภิชุยเนี่ยสอดท่าได้ไอ้กูตรุပြောได้อเมไอ้เนี่ยขอจ้าดาอภิไอ้ขอได้หลูชิโลล่ะไม่ครับอเมไอ้เว้ยตาแหละอเมไอ้เว้ยตะมี้ก็แหละอเมไอ้เว้ยอ่าအဲ့တော့မင်းတို့သိမျက်နှာလိုက်လုံးနဲ့ကွာအဖေချွေးနဲ့ဆောက်ထားတာပါသားရဲ့ပြောတာအမှလှဲ့မကြည့်ခြင်းဘူးနော်အဲ့ဒီအိမ်ကြီးပေါ်မှာမင်းတို့မဆော့ကစားခဲ့ဘူးတဲ့အရာမရှိဘူးဒါကြောင့်အဖေချွေးနဲ့ဆောက်ထားတဲ့ဒီအိမ်ကြီးဟာကြည်စမ်းကစားကွင်းကြီးဖြစ်ခဲ့ရတယ်နော်ပထမဆုံးအေဒီဥယင်အခုကစားကွင်းအဖြစ်ပြောင်းသွားပြီကလေးတွေကလေးအောင်မတူတူပုံလို့ကလေးပေါ်မှာဒုံတိုင်းတနတ်ပြစ်လို့ဂျုံထိုးလို့နော်အဲဥပုခွက်တင်းနဲ့အဲ့လုံးမှာပြတ်ကျဲနေအောင်ဆော့ကစားတယ်ကစားကွင်းကြီးနဲ့တူးမနေဘူးလားတူးနေပါတယ်ခင်ဗျာသူများလားအဖေအိမ်လားအဖေအိမ်ပါခင်ဗျာဩတော်သေးတာပေါ့အဖေအိမ်မှန်းသိမဟုတ်ဆိုရင်တစ်ဖက်ခုတ်ပြီးတော့အမေအိမ်နာအမေအိမ်အမေဥမပုတ်ဟာဘူးနော်ဩအမေနဲ့အဖေကတကိုင်းနေမို့လားအခုကလေခက်စားနေတာကအမေကြီးပဲမို့အဖေကြီးချောင်ကပ်နေလို့ဦးဇေကအဖေကိုပူဇော်နေတာသဘောပါရဲ့လားမှန်ပါဗျာတချို့ကလေးတွေကအဖေတန်ဖိုးမသိတော့လေအဖေကိုမိဘကျေးဇူးအထူးထူးကိုတူးတူးငုံငုံထော်လော်ကပ်လက်မခမလေးရေသွန်းသွေးတယ်မလေးမခလုပ်တယ်အဖေကိုနော်မှန်ပါဗျာဒါကြောင့်အခုအဖေဂုံဖို့အဖေကျေးဇူးတွေကိုမပြောရဘူးလားမှန်ပါဗျာဒီလိုနဲ့ပဲသားရဲ့တဲ့နော်သားတို့လေအရွယ်ရောက်လာတော့အဖေကအကြောင်းပို့အကြောင်းကျိုးနော်အမေကမြန်မာစာတွေသင်အဖေကညာကြလို့ရှိရင်အင်္ဂလိပ်စာတွေသင်အိုးစာတွေကျစ်လိုက်ကြတာစုညံ့ကျေးလို့ဒါတို့အဲ့ဒီအချိန်တုန်းကအဖေချွေးနဲ့ဆောက်ထားတဲ့ဟောဒီအိမ်ကြီးကလေအခုနကကစားကွင်းအခုတော့လည်းပဲစာသင်ကျောင်းအဖြစ်ပြောင်းသွားခဲ့ပြီဘာကြောင်းလဲစာသင်ကျောင်းပြောင်းသွားပါလားပြောင်းလဲနေပုံကိုတတိထားပါနော်ပြောင်းသားပြီစာတင်ကြเนาะအဲ့ဒါနေပဲသားတို့သမီးတို့အရွယ်ရောက်လာတဲ့အချိန်တော့သမီးဟာအမေ1 set watching တယ် half chain watching တယ်เนาะဘာအဝတ်ကိုလိုချင်တယ်ဘာမိတ်ကပ်လိုချင်တယ်ပူစာကြပြီသားကလည်းပဲသား face base စုံကြည့်မစည်းကျင်ဘူးသားဆိုင်ကယ်စည်းကျင်တယ်သားကားစည်းကျင်တယ်ဟောသားကပူစာသမီးကပူစာမပူစာကြဘူးလားအေးသူတို့ပူစာတာတွေကိုအဖေရဲ့လာစာလေးနဲ့ဖြည့်ပေးလို့နိုင်ပါမလားမနိုင်ပါဘူးခင်ဗျာလူချင်းနာမရတဲ့အခါကျတော့အဖေကအသုံးမချဘူးနာသူများသားအဖေတွေမိတွေများသားသမီးတွေကိုချက်လိုက်တာလူချင်းနာအကုန်ဝယ်ပေးငါတို့မိဖေကငါတို့ကိုမချက်လို့မဝယ်ပေးတာပါအဲ့ဒီတော့သူများမိဘနဲ့နိုင်ရှင်ပြီးတော့ကိုမိဘကိုအသုံးမချဘူးဆိုတော့အထင်သေးမယင်ကြီးတဲ့အကြည့်တွေနဲ့ကြည့်ခဲကြတာကောမရှိဘူးလားမနိုင်ပါဘူးခင်ဗျာနော်အဲ့တော့အဖေကအတန်တိတ်နဲ့ကြိတ်ကိုပြန်ပြီအမောင်ရိတ်မှလူခွေရအမောင်ရိတ်မှအတန်တိတ်နဲ့ကြိတ်ကိုသူဟာအဖေအမေလိုအော်မငိုတတ်ဘူးဟုတ်ပါဗျာအတန်တိတ်နဲ့ကြိတ်ကိုပြန်ပါဗျာသူပြောတဲ့စကားရင်ထဲမှာသားရဲ့သမီးရဲ့နော်အဖေကသမီးကိုဘယ်လောက်ချစ်တယ်ဆိုတာသမီးမသိနိုင်ဘူးနော်သမီးရဲ့သမီးလိုချင်တဲ့အဝတ်အစားတွေဆွေကျိုးတွေလက်ကောက်တွေတားလို့ခြင်းနဲ့မော်တော်ဆိုင်ကယ်တွေကိုအဖေမပေးလို့ခဲ့တာမဟုတ်ဘူးသားတို့သမီးတို့အဖေဘဝကိုကြည့်မပေးလို့တာမဟုတ်ဘူးမပေးနိုင်ခဲ့တာပါမိဘရဲ့စိတ်ရင်းတော့မပေးလို့တာလားမပေးနိုင်ခဲ့တာလားမပေးနိုင်ခဲ့တာ
เอรากูจีบีโรตุมยาจวยวะชันดาเดมีบาดีเนนายเซมีโรตุมยาตาตมีรีกูปีจาเดตุมยามีบาดีกาลูลีดิเมชีทาเรงารูมีบาดีงารูกูมะเวเปบูลูอัดะลูมะปิซูบูดาจองงารูมีบาดีงารูกูมะฉิบูอะตองเลมะจาบูเซรูซูบีโรမရင်ကြီးတွေအထင်သေးတွေအကြည့်တွေအပြောတွေနဲ့ထော်လော်ကလတ်တွေပြောကုန်ကြတဲ့အဖေအမေမှပြအတန်ဒိတ်နဲ့အကျိန်ကိုတယ်အတန်ဒိတ်နဲ့သိပါဘုရားဩဘဝဆိုးပါตายေမပေးလူခဲ့တာမဟုတ်မပေးနိုင်ခဲ့ခြင်းကိုနားမလည်လိုက်ဘူးအဲ့တော့တောင်းဆိုမှုတွေဟိုကတောင်းဆိုဒီကတောင်းဆိုမကျေနပ်တော့ပေါက်ကွဲတယ်ပြဿနာတွေရှာတော့ဟောကြည့်ตาတို့အဖေတို့တိတ်မြန်းလို့ဇာကောင်းတယ်မိသားစုဘဝဆိုတဲ့ဟောဒီအိမ်တော်ကြီးဟာအခုတော့တောင်းဆိုမှုတွေတိုက်ပွဲတွေဆင်နွှဲကြပြီမို့စစ်မြေတလင်းဖြစ်ခဲ့ပြီဘာဖြစ်သွားပြန်ပြီစစ်မြေတလင်းမကျင်နာမှုတွေများမနေဘူးလားတားကလည်းမကျင်နာဘူးတမိကလည်းမကျင်နာဘူးသူတို့လိုချင်တာတွေမရတော့တိုက်ပွဲပဲနာဒီလိုနေပဲနာโอ้โมชุโลตารุตะมีโรอวยยอกละเปียนดอเลยเปอมีโรผีโรกะหนีมะฉะเบเนฮออชูชูซิงกုံยาบีลีเนาะอมีเล็กโกต้วยยามะอสาฉิตุกองมาเลยเล็กโกเบกันเปบีรอต้วยทวาจาดาเบนาအမေမြေယုံကမြေကြီးတွေကိုဒုဒက်တွေမတုံပေးနိုင်ခဲ့ဘူးချစ်သူရဲ့မြေဝန်းကမြေကြီးကိုသာတုံပေးခဲ့ဘူးဒါပါအမေကလေငငယ်တုန်းကဒုငူနေရင်မြေကြီးတွေမတုံဘူးလားတုံပါပါဘုရားနောက်ကျောကိုပေါ်ပြီးတော့မချော့ဘူးလားတုံပါပါဘုရားဩငါတို့ငိုခဲ့စဉ်ကတုန်းကငါတို့မိမိဖီဖီတွေကငါတို့ရဲ့မြေကြီးတွေကိုတုံပေးခဲ့ဘူးတယ်ငါတို့ကြည်လာ၍အမေရိဖေးတွေမြည်ရီကြလာတဲ့ဒီနေ့မှာငါတို့ကချစ်သူမျက်နာကိုပဲမြည်ရီကိုပဲသုတ်ပေးဖူးခဲ့တဲ့အမေမြေဝန်းကမြည်ရီတွေကိုသုတ်ပေးဖူးတဲ့သူမရှိပါဘူးရှားမနေဘူးလားရှားပါဘူးအကျဉ်းသာတရားကင်းမဲ့တယ်နော်ဒါကြောင့်ဒီလောကအမေကဘာအမေဟာအလှဆုံးဒီလောကကြီးမှာဘယ်သူအလှဆုံးလဲအမေမျက်နှာမှာကြောက်ပေါက်မာယာထားနေပါစေတဲ့အမေပဲအလှတယ်။ဘာဖြစ်လို့လှလဲဆိုရင်ရင်မှာတိတ်ထားတဲ့အကျဉ်းသာစိတ်တရားဟာရှိလို့ပဲ။ပြင်းနေနေတဲ့အကျဉ်းသာတရားဆိုတာအမေရင်ထဲမှာရှိတယ်။ဘသူရင်ထဲမှာလဲ။ဒါကြောင့်မို့အကျဉ်းသာတရားတွေရင်မှာထားတော့ကြောင့်အမေဟာအလှဆုံးဖြစ်တဲ့ဒီလောကအမေကဘာအမေဟာအလှဆုံးမေတ္တာတော်အနန္တကအစံကြရေတနှုံးဘာကြရေတနှုံးလဲနာဒါကြောင့်တာရေအမေတို့ဖေတို့ကိုအခုလိုမြည်ရကြအောင်နော်ကြလာတဲ့မြေကြီးတွေကိုငါတို့သုတ်ပေးခဲ့ရကောင်းမှမသိဘူးအမိကိုလက်ကမ်းခဲ့ဘူးတဲ့လက်မရှိခဲ့ဘူးဘူးချစ်သူကိုသာလက်ကမ်းခဲ့ဘူးတဲ့ငငယ်တုန်းကငါတို့လဲတုန်းကအမိကလက်ကမ်းလို့ထူခဲ့ဘူးတဲ့လက်ကလေးကိုဆွဲပြီးတော့မထူဘူးလားထူပါလားလမ်းသွားဘောမသိမ့်ပေးဘူးလားအမိလက်ကိုကမ်းပြီးတော့သင်ပေးခဲ့ဘူးတဲ့လဲနေရင်ဆွဲထူပေးတယ်ကြနေရင်သုတ်ပေးခဲ့တယ်ငတ်နေရင်ခော့ကျွေးခဲ့ဘူးတဲ့အမိရဲ့အကျင်နာလဲဘာလဲလဲအခုတို့တွေကြည်ပြင်းလာတဲ့ခါကြတော့အမေကိုလက်ကမ်းရမယ်အစားအမေကိုလက်တွဲရမယ်အစားချစ်သူကိုလက်ကမ်းမိခဲ့တယ်အမေလက်ကိုမေ့ပြီဘသူလက်ကိုမေ့ပြီလဲနော်ဒါကြောင့်မို့သူတော်ကောင်းတို့ပြန်ပြောကြည့်ပါအောင်ရင်ခွင်ပြောမျိုးငယ်ချက်ဦးဆိုဖို့ခဲ့တာမိပါပါကြီးချက်ကိုတွေးငယ်ချက်မေစိမ့်၍ကား၍ပြောင်းခဲ့ပြီစိမ့်ကားခဲ့ပြီရစ်ဆက်ခဲ့ပြီကြည်ကွေးစရာတွေနဲ့စိမ့်ကားနိုင်ပြီပေါ့ရစ်ဆက်နိုင်ပြီပေါ့နော်မနှင်းချဘဲနဲ့စိမ့်ကုန်ကြပြီလေตาเยตะมี้เยเอดิอะคามาอภีโรเมโรณีเกยาระฮอดิไอ้ญีหาตาแลมะลาตะมี้แลเมสิบิโมกันดาราจีโลเบ6ตวยตวายะบาบี6ตวยณีดาโมกันดาระไอ้โอญีบอมามีโอพาโอนะบาระ6เต็งณีเดกันดาราเปียงมะตวาโหลาเปียงมะ
นี่ชาลูลามันนี่ชาเบเนล่ะโอ้อะตองซงดอเปลี่ยนกงจาบีบ่โมยันมาหมั่นอาเนี่ยเปลี่ยนลวบโอ้อะเด็ดเปญอะตองซงยินเปลี่ยนโพปิญญาบีเนาะครับว่ามสู่ไล่เนไอ้หมอก็ซินไล่เมตูรุนะโมยันมาหมั่นอาเนี่ยเปลี่ยนลวบโอ้อะเด็ดเปญมิมิไอ้ช่องขวาบีวิยะโตเนี่ยตะมีตาโรอบอတွင်ปิ่มะเด่นฉิกเกญเมมิมิเมตตาชวีลามิงกาวินบาลเยเปตะกาไม่เปิบูอเมจจูโซณีบาเรตุญญาละอเมไอ๋นละไม่เปิบครับบะดุชวีเนี่ยสอดทาแลไม่เปิบครับเอรากูอเมไอ๋นลูขอบิเมอภิชวีมันเลยตีบาเนาะครับอ๋อตาโรตะมีโรอเมโรอภิโรนี่ไม่ชาเบเนอสินลายาตารุสิงกุมีตะมีรุสิงกุมีโมตาแลมะลาตะมีแลเมสิ6ตวยณีดาโมอ๋ออเมรุภีรุเยไอ้หากันดาราจีဖြစ်ပါบีบาจีဖြစ်ပါบีแลตรอกางโดดุอเมดุอภีไอ้หาล้วนเสียกางตะลาตะนาเสียก็ไม่กางมูลาเปียงล้วยณีเกเรนะดีโลเนเปမေမီယာလေးနော်နေဘူးတဲ့မိုးရတဲ့မာလေးအကြောကြော်ရတယ်လေငါလည်းယုံတဲ့ယုံစင်နေမှုမိမိမှာယဉ်ကျက်တဲ့ယောဂဝေဒနာဖြစ်တယ်တချောင်းတဟောဟောနဲ့ညသကောင်းတလွယ်မှာယဉ်ကျက်လို့မောလို့ဆိုရင်တယောက်ကိုတယောက်ပယုံစီလေးလူပေးရပြူးစုရဆောက်ရှောက်ရတော့အိုးလူမမာကြီးတွေနေတော့လေပဲตาရဲ့အခုတော့သမီးတို့ခွဲခွာကြပြီမို့အသေးနာရပါတယ်လို့မပြောလို့တော့လည်းပဲအခုတော့အမေတို့ဖေတို့သားတို့နေခဲ့တဲ့ဟောဒီအိမ်ကြီးဟာဆေးယုံကြီးနဲ့အတူပါပြီလူမမကြီးနှစ်ယောက်နေတယ်ဆိုတော့ဘာယုံကြီးလဲဆေးယုံကြီးပါတယ်ခင်ဗျာကျောင်းသွားပြီနော်ဟုတ်ပါပါခင်ဗျာအော်အမေတို့ဖေတို့ပေါ်မှာတို့တဲ့တွေစာနာတတ်ဖို့ပါနော်ဘိုးတို့ကပျော်မြူးခဲ့တဲ့အိမ်လေနော်နေမချပဲနဲ့ဆင်းလာခဲ့ကြတယ်အမေရဲ့မြတ်တာအဖေရဲ့အကျဉ်းသားတရားတွေကိုလိုသလောက်ယူပြီးတော့နော်တို့တွေရာပြက်ပြက်ခါခါထားရပြီးတော့ဆင်းလာတယ်အခုတော့စေယုံကြီးပမာဖြစ်ခဲ့ပြီဘာယုံကြီးနဲ့တူနော်အိုးအခုလူအိုနှစ်ယောက်နေတယ်ဆိုတော့လေလူအိုစော်တွေနှမ်းလို့ရှော့ပေးမဲ့လူမရှိဝော်ပေးဖော်ပေးမဲ့လူမရှိတော့နှမ်းစော်နေတော့လူအိုယုံကြီးနဲ့ကောမတူဘူးလားတကားကြီးတို့တကမာကြီးတို့ဦးစင်တို့အပေါ်မှာတို့အမေတို့အဖေတွေဟာထထိုင်းတိုင်းအတော်ကြီးတောင်မှလျော်အနီးပြူရကြည်ပြောလူပြူအပြူဖြစ်တဲ့အထိအဝတ်လျှော်ပြီးမိဘူးတိုက်ပေးခဲ့တယ်တို့အမေမှန်ပါဗျာအခုတငါတို့အမေအိယာတဲမှာလဲနေပြီမို့ငါတို့တတွေအဝတ်တထဲထမိန်တခုပစိုးတခုကိုပြန်လျှော်ဖူးရင်တော်တဲ့သာသမီပဲနာတခါကြီးတို့အဆိုးဆုံးပဲတခါမှအမိထမိန်လျှော်ဘူးတဲ့ตาရှားမယ်ထထိုင်းတိုင်းအတော်ကြည်တောင်မှလျော်အနီးပြူရကြည်ပြောလွန်ပြီး၍မေတ္တာမော်တဲ့ယူရအမောဖြစ်လာတတ်မှတော့မေတ္တာဓာတ်အတိလျက်ပေမိခေအမြင့်ဖြည်နေမပြလေမပြနေတတ်စီအောင်လေရက်ဒီခပ်ပြရတယ်ပါလေပူရင်အရင်ရက်တောင်လေးခါပြီးတော့မပြုစုခဲ့ဘူးလားပြုစုခဲ့ပါဗျာ။နော်။ตาရဲ့မျက်နှာလည်းမကောင်းဘူး။မှန်ဆန်ตาနေမကောင်းလို့လားလို့နဖူးလေးကိုစမ်းနေနော်။မှန်ပါဗျာ။အဖေနေကောင်းရဲ့လားလို့လက်ကလေးကိုကင်ပြီးနဖူးလေးကိုစမ်းဘူးတာ။စမ်းဘူးပါဗျာ။အာတို့တွေမှာအကျဉ်းနာကင်းခဲ့ပြီ။ရင်မာထားတဲ့အကျဉ်းသားတရားတွေပြောက်ွယ်ခဲ့ပြီအမိမြတ်တာအကျဉ်းသားတရားတွေကိုလိုတလောက်ရသလောက်ယူခဲ့ဒီကမှာအခုအမေတို့ဖေတို့အိုတဲ့အခါမှာပြူစုမှုတွေယူရမှုတွေကျင်နာမှုတွေစောင့်ရှောက်မှုတွေကိုကင်းကွာပြက်ခါထားခဲ့ကြတယ်ဆိုတာအကျဉ်းသားတရားတွေမဲခဲ့ပြီဗာတရားတွေမဲကိုချင်းစာတရားရောရှိသေးလားနော်ဥစဉ်ကျောင်းဝါလေးရောကြီးဆိုတဲ့ရဲဘော်လေးဟာသူ့လိုက်ခွေးတအုံကြီးနဲ့ပဲဥပညောဆိုရင်လည်းခွေးတစီစီနဲ့ခွေးကသူ့ကိုကျွေးရင်အရန်ချက်တာကိုတခင်ကိုချက်တာခွေးတခင်ကိုချက်တာခွေးပါဗျာနော်တခင်အတန်ကိုကြားရင်ရောက်ရကအမိနဲ့ပြီးတော့ပြေးထွက်လာကြပြီတအုံကြီးပဲ
ะคิงโฮเจเดแต่สามาพาวูเอราบดูเลคุยนะตะกายีโรอมิตังโกมะจาจินโดบูอภีโกมะเมียนจินโดบูอมิเองโกเลมะตวาจินโดบูตะฉิ่งโนงกาอะเตโกปี้เกตุบวาโกปี้เกตุตะเตลงจ้วยปะคงทาอองปิ้วซูโลจ้วยเกเดมิบะดิบอมาอะจินาเตยาดิเก็งกวาจีซูโกมะเมียนมิบะโกเปชามิบะยิงโกปงกันตวาเมซอนเยคุยดองมาจีซูมะกั้นนาดิโกหลูผิดแต่ตะโชเจซูกั้นแน่เนาะครับคุ้ยแท้ไม้ตาดิไม่ชิวล่ะครับครับนะอมี้โหเมตตาเตยาดิอภิโหอจินาเตยาดิกะยุไสมุดิเปลี่ยนไม่เปวุซอยินลิคุ้ยกามาเจซูရှင်ทะคินโกตีเตเดโดดิตะแคสีไม่เปลี่ยนไหนบุซอยินลิมยานามายัตติยัตติหลุบี้တော့อมี้สีไม่อยากบุซอยินลิเนาะบะตุแท้ไม้ตวามาแลคุยแท้ไม่ได้อาการนี้ลูกไม่เปล่าอภูล่ะครับน้ออมีติมะงูนี่จาผู้ไม่รู้ผู้ไม่ตีกินว่าอ่องฉิบาไม่ตีกินว่าอ่องฉิบาอกุรงารุตะตวยงารุตาฤตมีฤကိုအပြူလူပြူထီအောင်ရှော့ခဲ့တယ်ဖောက်ခဲ့တယ်ဖနတ်ကိုတုံပေးခဲ့တယ်เนาะမိဘူးတွေကိုတိုက်ပေးခဲ့တယ်အခုငါတို့တတွေလူအိုယုံကြီးပေါ်မှာနန်းစောနေတာဘယ်သားတယောက်ဘယ်သမီးတယောက်မှပေါ်ပေါက်လာပြီးတော့ပြူစုယူရာဆောက်ရှောက်ကျင်နာမှုကိုမရခဲ့ဘူးအော်ရင်မနာရတော့လည်းပဲကျင်နာရတဲ့တရားတွေကင်းကွာရသူမှုအမေရင်ထဲမှာအတန်ဒိတ်နဲ့ကျိန်ကိုပါတယ်အတန်ဒိတ်နဲ့သိမှာပါဗျာပဝန်းကျင်ကြာရင်သားဆိုးသမီးမိုက်လို့သူ့သားသမီးကိုပဝန်းကျင်ကအထင်သေးတာမခံနိုင်ဘူးဒါကြောင့်မို့ငိုချင်းရဲ့သားနဲ့အတန်ဒိတ်နဲ့ချိန်ကိုသူအတန်ဒိတ်နဲ့သိမှာပါဗျာအေးဒါကြောင့်မို့တို့သားသမီးတွေရဲ့ရင်မာထားတဲ့အကျဉ်းသားတရားကိုတုတ်ပြန်ပြီးတော့မပေးသက်ဘူးလားအခုကြည်တန်းဆေးယုံကြီးလည်းဖြစ်သွားခဲ့ပြီအခုလူအိုယုံကြီးကောမဖြစ်ဘူးလားရှင်မရဲ့ဗတ်တတ်နိုင်ပါလေလေအဲ့တော့တို့တရားနဲ့ဖြေမယ်နော်တဲ့ဗာနဲ့ဖြေပါလေတရားနဲ့ဖြေပါပါဗျာအဲ့တော့ဒီတပတ်ရှင်မနေလေးတရားစကံဖွက်တယ်တဲ့အဲ့တော့မိမမြင့်ဝင်กว่าဒီတပတ်နောက်တပတ်ငါဝင်မယ်အဲ့တော့မဟာစီမိုးကုတ်တရားတွေကိုဝင်ပြီးတော့ဟောအိမ်ဥကမ်းမှာအဖိုးနဲ့အဖွာတရားဘာဝနာပွားများတော့ဟောဟိုတော့ငါသားတို့သမီးတို့မင်းတို့ကိုလိုလီသေးမရှိအောင်ထားခဲ့တဲ့ဟောဒီအင်ကြီးဟာအော်အခုတော့တရားရိပ်တာဖြစ်ပါပြီတရားအထုတ်တဲ့နေရာမို့ပါရိပ်တာဖြစ်ပြီဒါပေမဲ့လို့လည်းပဲနာဝင်လီသည့်ထွက်လီသည့်မှတ်လဲမမိဘူးဖောင်းတဲ့ပိန်တဲ့မှတ်လဲမထိဘူးနာခန္ဓာကိုကြည့်တဲ့မမြင်ဘူးမြင်နေရတာကသာသမီးတွေကိုပါမျက်လုံးကိုစုံမေးပြီးတော့ခန္ဓာကိုကြည်ပါတော့လည်းပဲအရှိခန္ဓာကိုမမြင်ဘဲနဲ့သာသမီတွေရဲ့မျက်နှာသာပေါ်ပေါ်ပြီးတော့နေတယ်။ဒါကြောင့်မို့ဖယားရှင်မထိုင်ပြီးတော့ခန္ဓာကိုကြည်နေတာမို့ဘူး။သမီးကိုလွမ်းနေ၊သားကိုလွမ်းနေရပါတယ်။အမေတို့အဖေတို့ရဲ့အိမ်ကအခုတော့အလွမ်းအိမ်အလွမ်းတွေနေရတာမို့အလွမ်းအိမ်ဖြစ်ပါပြီ။အလွမ်းတွေကိုသဲဆောင်နေသူမို့ဗာအိမ်လေအလွမ်းတွေပါဗျာအလွမ်းတွေငါသားလေးတွေနေမှာကောင်းရဲ့လားငါသမီးတွေကျမ်းမာပါစာငါမိလေးကျမ်းမာပါစေရဲ့လို့ဆုတောင်းပြီးတော့သားသမီးတွေအတွေ့ရင်မှာဖြစ်တဲ့သောကတွေကိုသဲဆောင်အပူတွေကိုသဲဆောင်နေရသူမို့သားရဲ့အမေဟာအဘူးတဲ့သမီးရဲ့အဖေဟာအဘူးတဲ့ပါရဲ့လို့เนาะလူတကားအလဲမှာအဖေပြောမထွက်ဘူးသမီးရဲ့သမီးတို့ကိုအပြစ်မြင်မယ်လေနော်အဘူးတဲ့မိဘဆိုတာဘာတဲ့တွေလဲတကမာကြီးတို့ကဒီနေ့တနေ့ကနေ့ရုံပိတ်တဲ့ရုပ်ရှင်ကြည့်မယ်ဗီဒီယိုကြည့်မယ်ကြည့်နော်ပတ်ဝန်းကျင်ကိုအလဲသွားမယ်နော်ဟိုဟာပဲလေတန်လျင်မှာရှိတဲ့ပါလေတိုင်းရင်သားရွာသွားမယ်ပန်းချံသွားမယ်ဗောကြည့်တယ်မိဘတွေကဘာကြည့်ကြည့်မမြင်ဘူးသူတို့မျက်စိထဲမှာအချိန်ပြည့်မြင်နေမိတာကအသားနဲ့သမီးကိုအမြင်မြင်နေတာဗာလဲတယံတကအသားနဲ့ကွာကသမီးနဲ့ကွာကသာမာမျက်စိနှလုံးရှိပြီမျက်လုံးထဲမှာအမြင်မြင်နေတာသားသမီးရဲ့ပုံရိပ်
นั่นลงนาเรมาอันเยตุนี่ดาตุรู้จังตาตมีจังเบดูอารอลีกูกามาลีจังงากามาลีเนี่ยเบมาเชิงเบมาด้วยงากามลีเนี่ยเบมาด้วยตุจังเบเซนซานี่เลยมีบางการตาตมีจังเบยินเนี่ยมาสิเลยนะตามามีสินั่นลงสิเวมีลงเดมานั่นลงตาเดมาถ้าจะตาตมีเรื่อยปุ่นียาดามูอบูเดตาตมีเรื่อยก็เสกนัยมาล้วนนียาดามูอล้วนเดบาเดรีเลยโอ้เตียยิ่งดับเชบาบีนะพยายามมาทายมีดล้วนนียาเรอล้วนดีมาปีนัยบุปีเอล่ะมาว่านัยเนี่ยเฉดเลยเส้นยังไม่ชิบูนาแต่ยังไม่ชิบูนาเงี้ยเชื่ออู้กูเปล่าไม่เชื่ออู้เลยวันนี้เลยดีเดียกังซีกูเงี้ยเชื่ออู้ลูดาวนั่นไม่เบื่อใจนะนั่นนี่ลินุกตามาสู้ลูที่เป็นที่เนาะมันนุกูบ่เนาะไม่ตีเรื่องลูกามีอะไรกูเข้ากันไรเงี้ยเงี้ยเชื่ออู้สู้รอยันนุกตามาเต็มยุคเชื่อตานายเนี่ยนะเดี๋ยวไปดีเนาะเงี้ยเจ้าอู้สุราตุมยาลามีบ้านนะบาลาเนาะถ้าจะมูตารูตมีรูอากูรูตยาใหญ่ดาบเชียบยามีอมีรูพีรูเองอะไรที่รู้เนี่ยตายเนาะอมีรูพีรูน่าสงเดนิมาตีสงยาบาบีตีสงเนสุรมิงลาอู้กันเองลีกุสเวทโตเองเลมาธาลาวนีพีนะไอ้ที่เราพูดยี่ดีก็จวาลาบีโรตระนากงเต้โอ้ตาลูพยองเกเรตมีรูมิวเกเรฮอริเอญิยาอากุโรอาตุบาเซยาพิบาบีน่าสงบาพิจารณ์เลยพิจารณ์บีไอ้ที่ข้ามาตาลีก็ลาบีโรงูตมีรูก็ลาบีโรงูเลยเมงูเร่พี่โรเอเดรีเนการันยีเนโอ้ยวิโตตังกูบูบีโรมิชูเมไอ้ที่เรามีโชคดีเรียกมาตารู้ตมีรู้ดีเองยี่กูเปลี่ยนลามะดีเองยี่กูลาบีรู้ตมีกาบีรู้กูเพื่อเมตตากาเดดากูเพื่อเมชาจ้าบีโบเอิงกระนเอิงสาจูเบมาเลอามีเลวดันซารีเบมาเลอภิเพกาปัญไซเนบิสิริบาเลสาจูสารันดิชาจ้าเมบอนอชาบีเดียข้าจารอฮอดีเอ็งยี่กูยาวเมย์ยาวมีรอคุยวิอยู่จามเมย์นะน้าส่งดีเอ็งยี่กะอากงลงสกวาดวาเลยเมย์ดีเอ็งยี่กะอากงลงมาเลยโอ้มวยมามันอันเนปยันลวบุอัดเด็บีมีมีเอ็งช่างควาบีวิยาโดเนตมีดารูอปอดเวเปลี่ยนแม่เด่นเชคเมย์มีมีเมตตาสวีละมิงาตมลมบวากะอภิมียิ่งไม่จาบูดาอภิมียิ่งไม่จาบูอภิช่วยเสด็จเนี่ยตัดเสาอยู่ตัวจาเดมินุงาตั้งหาตมีงามีดีกังสานี่ไม่สูงตมลมบวากะมียิ่งไม่จาเรบีอภิปยงเบียวบาเรตาลุนาตมลมบวากะปยงเบียดูบาวันเนราเราเปียงปะไหนน่ะล่ะอัจฉาลามีบาเมตตาล่ะจีเจมาไม่ရှိဘူးเนาะจีเจมาไม่ရှိဘူးအခုအဆက်ဆက်ပြောင်းလဲသွားတယ်နောက်ဆုံးအာတုဘာစီယနောက်ဆုံးသူများလက်ထဲကိုပြောင်းသွားတယ်အဖေအိမ်မင်းတို့ပြောတယ်အမေအိမ်အမေအိမ်ဆိုတယ်အဖေချွေးစက်နဲ့ဆောက်ထားတဲ့အိမ်ဟာမင်းတို့အမေရဲ့노ဖို့ရှိတယ်လို့ငါအဖေရဲ့ချွေးဖို့ဆိုတာရှိပါတယ်မရှိဘူးလားအဲဒါကြောင့်မို့ပြန်ပြောကြည့်ပါမပူမပင်စားနေသင်ภาคินจาเรชวยเสร็จดีมีกองภาคินจีซูศีติเมนซีโบเลมีกองภาคินจีซูศีติเมนซีโบเลฮะนาซงดีไอ้ญีบอมาอลองเปลี่ยนพี่มาลาพี่รองูไล่จ่าดาตากางูตะมีกางูมีดางูเนาะญีญีโมดิยัวมาบ่ไม่ยัวล่ะถ้าจาโมตรอกางโดပြောจีบาวะอองจุ่ยละอองเซนอองจุ่ยละอองเซนมวยผู้จุ่ยผู้เจซูရှင်มะตีกินเปียวอองทาเจซูติเดตะมีดานะเออไม่ตีกินมาว้าอ๋องฉิเนาะ
อกุนีตะกามาจีไม่ตีเตบูตะกาจีไม่ตีเตยโดตาตะมีริหาลิมิมิตะมีโหบลาฉิเลหิ้นลุเมจิยิงเงินเด้กูซั่วแท้พี่รอเบ็ดตะเปียนญาตะเปียนอัจฉิติไม่ไปมาล่ะไปมาล่ะไปมาครับอ๋อนาอมีเมสิรอลีมาအမေအချက်တွေအဖေရဲ့မေတ္တာတရားတွေကိုလိုချင်တယ်ရနိုင်အောင်မလားမရနိုင်တော့ဘူးတဘဝမှာမရဆိုတာနှခ3က4က10ရောက်ယူလဲရတယ်နော်မှန်ပါပါဘုရားအမေဆိုတာအဖေဆိုတာဘယ်နှခလဲတခါသာရနိုင်တာဘယ်သူလဲမိဘဒါဖြင့်မရနဲ့မိဘဘယ်ဟာကတန်ဖို့ကြီးလင်းနဲ့မိဘဘယ်ဟာတန်ဖို့ကြီးနာကဲပရိသတ်ကြီးပြောကြည့်ပါမေးချင်တာလေမေးချင်တာလေမေး၍မရမေးချင်တာလေမေးချင်တာလေမေး၍မရမေးချင်တာလေကျွေးချင်တာလေမေးချင်တာလေကျွေး၍မရရနိုင်သူများရနိုင်သူများတတိထားဖို့ရှိထားအမေမြတ်နိုးစေဖို့ရှိထားအဖေမြတ်နိုးစေဖို့မတိခင်ဝါအောင်ချေတေမငိုမနေနဲ့နော်အခုဥစဉ်မှာငဲငဲကလေးကအမေမရှိဘူးအဖေလည်းမရှိဘူးတကောင်ကျွဲ့နဲ့နာဘဝမှာဘလောက်ဒုက္ခရောက်လဲနာဒီလောကအမေကဘာအမေဟာအရေးကောင်အမေဟာဘာကောင်လဲအမေတို့အဖေတို့မိဘရိတ်ဟာတကယ်အေးများတဲ့အမေရဲ့သားရဲ့ဘဝမှာအဲ့ဒီအရေးမရှိတော့အရေးမဲတဲ့ຫນွေမိဘမရှိရင်အရေးမဲတဲ့အေးများမလားပူလောင်မလားဥစဉ်အေယာကိုတကန်ထဲမှာနေတယ်အမေကိုတတိယရင်ရင်ထဲမှာမိခဲလို့ပူတယ်နာအရေးမဲတဲ့ຫນွေဥစဉ်လေညနေတခုမှစိတ်ထဲတော်တော်မကောင်းဘူးအဲ့နဲ့ကြပြာရေးတယ်နော်အရေးမဲ့တဲ့အပင်ကြီးငါမနေချင်ဘူးနော်မိဘမရှိရင်အရေးရှိသေးလားမရှိပါဘူးခင်ဗျာဒီလိုအေးမြတဲ့အရေးနောက်တခုရနိုင်လားမရနိုင်ပါဘူးခင်ဗျာဒါကြောင့်အရေးမဲ့တဲ့အပင်ကြီးငါမနေချင်ဘူးနော်တစ်ခါတစ်ခါကြရင်ဘယ်လိုတွေးမိလဲငါလေဒီဘဝဆိုမြန်မြန်သိရင်ကောင်းမယ်အမေမြန်မြန်ရဖို့ပဲလိုချင်တဲ့အမေကိုဘာကိုလိုချင်တာလဲအရန်လိုချင်ခဲ့တာနော်ရနိုင်ပါမလားရနိုင်ပါပါဗျာဒါကြောင့်မို့ဥစဉ်ပြောချင်တာကဥစဉ်တို့ညီကိုမောင်နှမမိသားစုတွေရတုံးမှချက်ပါရတုံးမှယူနော်အဖေမေတ္တာအမေမေတ္တာအရေးတွေကိုရတုံးမှယူပါဥစဉ်တို့လိုအရေးမဲတဲ့ຫນွေနာဒီလိုကန္တာရာဘဝတွေကိုပူလောင်တဲ့ဘဝတွေကိုရောက်ကမှဒီအရေးတွေကိုလိုချင်ရင်ရအောင်မလားရပါဘူးခင်ဗျာနောက်ပြီးတော့ဟိုးမိဘမဲ့ကလေးတွေကိုဥစဉ်ပတ်စံသွားလူတယ်ပြန်လာတယ်ပြန်တော့စိတ်ထဲမှာခံစားရတာဒီကလေးတွေကငါဘဝနဲ့တထက်သေးနော်အဲ့ဒါနဲ့ကားကောင်းတဲ့ကဘုပ္ပင်လေးဆွဲပြီးတော့နာငါတို့ဘဝတွေဟာရင်ခွင်မဲ့ငှက်နားเสียမရှိဘူးလေရင်ခွင်မဲ့ငှက်မိဘငယ်မဲ့တွေဟာဘာပါလဲနော်ဟိုဘနာအကြောင်းကုန်းဆိုတဲ့ဆရာတော်လည်းကလေးတွေကိုမွေးတယ်တဲ့ဦးဇင်းတို့သွားလူခိုင်းသေးတယ်နာအဲ့တော့ရင်ခွင်မဲ့ငှက်နားခိုခွက်ခတလေးပြည့်ပေးသနာပါနာမေတ္တာငတ်နေတယ်မိဘမရှိတဲ့ကလေးတွေကဘာငတ်နေလဲတခါကြီးတို့မှလည်းတနေ့နေ့တစ်ချိန်ချိန်မှအမေမရှိအဖေမရှိတဲ့ဘဝတွေကိုရောက်လာမှမသေးချဘူးလားဒါကြောင့်အခုရေရတုံးမှချက်နော်ဦးစင်တို့လိုအမေအဖေမရှိတဲ့ဘဝကြတော့မှအမေကိုလိုချင်တယ်ဆိုလို့ရှိရင်မရနိုင်ရနိုင်အောင်မလားနော်အမေဆုံးမိတဲ့တယ်လီဖုန်းတန်လာတော့စာတင်ကိုကြပြကြရရပါလို့အလောင်းစင်မိခင်မျက်စီတို့ဦးချလို့ရောက်ခဲ့ပါမကြသေးမိကသူ့မြေးတွေကိုယ်တိုင်ချီလို့
กอพีโกพยอกาไตเซมามูเมกาอเมเลดีหูจีกวยพวยดีสกาโกลาพาเกโอเมยีมะเยเนပြောจาเกยายัวเปียนเลยอเมโจโลซาโลยาอเมจ้วยบาเดเอี้ยญะเดมีเมตตาคู่ค้ามารอเปียวซองโตเลเลอเมตาดีโลพี่มะบ่อโตเลเลอเมตาดีโลพี่มะบ่อดียะมีญันเดตาสีกาดียะมีญันเดตาสีกามวยเมเมหุตะญาโกลามวยมีเคทิงกามัดเมบ่อตาลูเบสိတ်ผีตวยโลเยอเมเยซวยเยโกผ่อนิญูจิงญาณีจันอเมโกล้วนล้วนในดีกะปยาลีโกย่อเย็นลีมูพวยมูเสป้าเปลี่ยนทิศสู่งูมิดล่ะชาณามะกวยยินเด้สู่ใหญ่หลีปิ้นไต่เดยินเด้มาหมုံไดเมมะคันซ้าไหนบุอเมโกอเมโกอภิเมตตาเตยาฤโกนะอะคุตรอกาวโนอย่าดงอยู่พ่อบาเนาะตะคาดงกอเมริกันมาผิดปาเลยเมจารอเยดินะตะเทยีฤกามีบ้าเมกะลีฤโกมวยซาตะเดနာမွေးကြတော့အိမ်မှာထားခဲ့ရင်လည်းပစ္စည်းခိုးပြီးရင်ဒီဂျယ်လီဘီတခိုးလေးတွေဒုက္ခရောက်မယ်ခေါ်သွားရင်တော့ပျော်ပွဲစားသွားခေါ်သွားရင်တော့အိုးတို့မြင့်မောက်မှာဆိုတော့ပြဿနာမရှိနိုင်ဘူးပေါ့ခေါ်သွားတာပဲကောင်းတယ်ဆိုခေါ်သွားတယ်အဲ့တော့သူတို့ရဲ့တရားအပေါ်မှာတခါတွေမြခင်းမျိုးပေါ်မှာပျော်ပွဲတွေစားတီးကြမုန်းကြကားကြခုံကြတထေးသားလေးကတရားပေါ်ကရေဆော့တော့ချော်ကြပြီးတော့ရေသေးကိုမျောပါတော့ခုနကဆင်းရဲသားမိဘမဲ့ကလေးကဒိုင်မင်းထိုးပြီးတော့ရေထဲမှာလိုက်ဆဲတာ။နော်။ဆောင်းညပဲဆောင်းဆိုတော့အရန်ချမ်းခဲ့တာပေါ့။အဲ့တော့ရေကလည်းချမ်းအေးချမ်းတဲ့ຢာသည်အဲ့ဒီထဲမှာဒီကလေးကိုအမရအရလိုက်ဆဲတယ်။လူကြီးတွေသိတဲ့အချိန်ကျတော့ကလေးကိုခုနကမိဘမဲ့ကလေးလေးကပခုံးပေါ်မှာထမ်းပြီးတော့ကမ်းပေါ်ကိုခေါ်ခဲ့ပြီ။နော်။အဲ့ဒီခါကျမှအမလေးမိဒီဖီလေးကသွားပြီးတော့ပွေ့ယူပြီးတော့လေအမလေးငါသားလေးငါသားလေးနဲ့အော်နေကြနဲ့ပြူစုကြလူကြလိန်ကြထွေးကြနွေးကြပေါ့လေမိဘတို့ရဲ့မေတ္တာအကျင့်နာဂရုစိုက်တာတွေကိုမရဘူးလားရပါတယ်ရတာပေါ့နာအဲဝိုင်းပြီးတော့ဦးကြီးဦးလေးအတော်တွေရောပြူစုကြတယ်ဒါပေမဲ့ဟိုမှာဘောင်းမီတူလေးနဲ့ရေဆိုးပြီးတော့ခက်ခိုက်တုံအောင်နှကန်လေးပြားပြီးတော့မေးစီရိုက်နေတယ်ချမ်းနေတယ်အိုးသူ့ကြတော့လေတရားမှလက်ကြည့်ဖို့မရဘူးပဲတထေးသားလေးစီမှာဝိုင်းအောင်နေတယ်နော်ဩမပြီအိုးကိုဖြီးပြီအိုးကိုလျံစီနော်သူစေတနာလွမ်းပြေပါသည်နှွေမာစီတော်စမ်းမယ်အကယ်၍များဒီလိုအမေမေတ္တာငတ်နေတဲ့ကလေးတယောက်ရဲ့အပေါ်မှာတယောက်ရောက်သောပုဂ္ဂိုလ်ကအမေနဲ့တူတဲ့ပုဂ္ဂိုလ်ကအမေရဲ့မေတ္တာမျိုးအဖေနဲ့တူတဲ့ပုဂ္ဂိုလ်ကအဖေရဲ့မေတ္တာမျိုးကိုပေးခဲ့မယ်ဆိုရင်ຫນွေမာစီးသောစံတို့ဒီຫນွေမာစီးတဲ့စံပဲမအေးမြဘူးလားအေးမြပါဘူးဗျာအခုတော့တထေးသားလေးကိုတော့အမလီတခါတည်းဝိုင်းဝိုင်းကိုလဲနေတယ်ဟိုကလေးလေးကိုတရားမှလဲမကြည့်ဘူးနောက်မှခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တထေးသားလေးကြမ်းမှသွားပြီဆိုမှအာဒီကလေးမဆိုးဘူးပဲနာမင်းကွာတို့ဆုထမယ်ဆိုပြီးတော့အုတ်ထုတ်ချော့ပြီးတော့အလူခံတယ်ပေါ့ဆိုလိုတာကအာဝိုင်းထဲကြတာဒေါ်လာတွေအများကြီးအုတ်ထုတ်တလုံးအဲ့တော့သွားပြီးတယ်ကလေးကြောတဲ့မင်းမဟုတ်ဘူးတဲ့နော်သွားပြီးတော့ကလေးကဇက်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 တုံးနေတယ်ဟင်းဟင်းနဲ့ကျွန်တော်ဒါမလို့ကျင်ဘူးတဲ့ယူပါကွာမင်းကလည်းမင်းတသက်ရှာလို့ရတာမှမဟုတ်ပဲယူလိုက်ရော့ပေးတယ်ဟင်းဟင်းကျွန်တော်ဒါမလို့ကျင်ဘူးတဲ့အောင်မာကြီးကြီးကျယ်ကျယ်နဲ့မင်းဒါမလို့ခြင်းရင်ဘာလို့ခြင်းလို့လဲနော်အဲ့ဒီလိုမေးတော့ဦးလေးရေကျွန်တော်လို့ခြင်းတာပြောလို့ဖြစ်မလားဖြစ်တယ်ပြောကြည့်နော်ဒီလိုဆိုရင်ကျွန်တော်ပြောပါမယ်ဦးလေးရေနော်ဟောကိုဟာတထေးသားလေးရလဲပဲအသွေးနဲ့အသားနဲ့ပါကျွန်တော်ကလည်းအသွေးနဲ့အသားနဲ့လူတယောက်ပါဦးလေးရေရေတောင်းတဲ့ကိုကြချမ်းစီရခဲ့ရတာလဲနှစ်ယောက်အတူတူပါပဲကျွန်တော်ကတော့ထမ်းခဲ့ရသူပါနော်ဒါကြောင့်မို့ဒုက္ခရောက်သူနှယောက်အတူတူဖြစ်ပါလျက်ကဲနဲ့အမေတို့အဖေတို့ဦးကြီးဦးလေးတို့တို့ကသူ့အပေါ်မှာတော့မေတ္တာအကျင့်နာတရားတွေကိုပေးတယ်ကျွန်တော်ကိုတော့စက္ကူတွေကိုပေးတယ်ဦးလေးတို့သိရဆက်ပါတယ်သူ့ကြတော့စက္ကူတွေပေးတယ်
กูจะที่ซาลีจารอเมียตากูไปเลยดูดีมาเดียวูบยาเนาะเด็กส่วนใหญ่รู้ท่าจีนสานาท้าท้าเองกูเลยเมียตาลีรอปีเดดาบอแต่เจ้าอุลีเย่จันโอลูจินดากูพิวอามเอส่วนใหญ่จันโอที่สักกูเรกูมลูจินบูอุลีเย่จันโอกูอเมเนตูเรอเมเดียวกันนี่บีรอเนาะอภีเนตูเรอภีเดียวกันอเมียเมียตาเดียรีอภีเยจันาเดียรีกูเบจันโอลูจินเน่จันโอมีบ้าเมียดากูลูจินเน่ที่สักกูเรกูจันโอมาอยู่เบียสินเน่จันโอกูแต่นายเมียตาบีบาเดบาดาวน่าเล่เอ๊งับบีโนมีบ้าไม่สิรอบังงานนี่บีเล่อกุคลีรีตะดองซาโลตองมะเนียบูล่ะเออุเซนโดโลมีบะเมบวะเตหาเมตตางัดนี่ตูโมตองยามาแลไม่เสร็จงูยามาแลไม่เสร็จผู้นาอเมเมตตาโกตายาเมโซโลชิยบากูเบเปซะยาติဖြစ်เบซีอยายาโกเปซะตวาเมเมตตาโกเปบามีบะเมตตาเปบาบาเมตตาโกแลแกเปียวจีบาเมตตาเย็นเดสิเดเลเนเนปีจาบาบากูตองน่ะแหละอเมสิยตองเสียหลูล่ะอเมสิยตาเยมะเต็งเงซัมบาเนฮอดีมาหลูตะละเนาะอเมยินเดมางาตาจีหลูจินเดเมตตาเตียดิสิเดตาเยย่อเนาะอภิยินเดมาอจินาเตียดิสิเดย่อหลูไปไหนเล่มเอ้อมีบะไม่ရှိဘူးဆိုတော့မေတ္တာကိုမရနိုင်ရအောင်မလားမရပါဘူးဗျာအဲ့ဒီခါကျတော့လူများအမေတွေကိုလေကိုယ်ကလည်းသွားပြီးတော့အမေအမိုးမေတော်ကြီးတွားတွားခေါ်ရတယ်လေကို့အမေမဟုတ်တဲ့သူကိုအမေလို့ခေါ်ရတော့တချို့လည်းမကြိုက်ဘူးဗျာနော်မှန်ပါတချို့ကလည်းမကြိုက်ဘူးနော်မတတိတဲ့မျက်လုံးမျိုးနဲ့ကြည့်ရင်ကြုံရင်ကွဲမတတ်ခံစားရတယ်ဗျာတခါတလေများဦးစင်လေးဣဘောတကမာကြီးတရားကိုသူတို့ကအတော်လို့ဝိုင်းခေါ်တော့ဦးစင်ကလည်းအရန်လေးစားတဲ့တကမာကြီးအတော်လို့တန်ရောင်ရောပြီးတော့လိုက်ခေါ်တယ်ခေါ်တော့သူ့အကိုလှုပ်တဲ့လူကပြောတယ်ဘာလို့ခေါ်တာလဲတဲ့ဦးစင်ကမတည်တဲ့အစီနဲ့ကြည်တာပေါ့လေဩသူတို့ရဲ့ဘဝမှာအမာရော့ဆိုတာမရှိခဲ့ဘူးဆိုရင်ငါတို့ရဲ့ဒဏ်ရာတွေကိုစာနာဓာတ်မှမဟုတ်ပါဘူးကိုမအမာရောမရှိသေးသမျှသူများရဲ့ဒဏ်ရာကိုစာနာဓာတ်မှမဟုတ်ဘူးကိုကိုတိုင်းမိဘမဲ့ဘဝကိုရောက်ခဲ့မဲ့ဆိုရင်မိဘမဲ့ဖြစ်နေတဲ့ဥစဉ်တို့လိုဘဝတွေကိုစာနာဓာတ်လိမ့်မယ်အဲ့လိုဆိုရင်အမေမေတော်ကြီးမေတော်ကြီးလို့တနေ့ကဟိုတကမာကြီးကလေဥစဉ်ကိုနော်ငါသားကြီးလို့ပြောလိုက်တယ်ဟိုဥစဉ်ဟိုဘက်ကဝါချောင်းလေးပေါ်မှာလာပြောတယ်นาငါตาကြီးတဲ့အဲ့လိုပြောလိုက်တာလေချစ်ချင်းဦးစင်ဘာလဲဟိုကတင်အောက်ကိုကြည့်တယ်ဘာကြွေးရမလဲနာဟိုဘာလဲပရင်းကျပောင်းလာလားပေးစရာလည်းမရှိဘူးအဲ့ဒီလင်းဟိုဘာလဲဂျင်စင်းနဲ့လုပ်တဲ့ပရင်းကျပောင်းကိုပေးတယ်မုတ်တီကိုပေးတယ်သားလို့ခေါ်လိုက်တာနဲ့အကုန်ပေးကျင်တော့တာပဲနာအဲ့ဒါကြောင့်မို့လို့တကကြီးတို့နာအရာရာကိုပိစလို့မိဘမြတ်တာမျိုးကိုရာခဲ့မယ်ဆိုရင်အချိန်မရွေးပိစဖို့အစဉ်သက်ပါအခုတော့ကို့မှာအမေအဖေမရှိတဲ့အချိန်ရောက်ကမှသူများရဲ့မိဘတွေကိုအမေရဲ့အမိုးရဲ့လို့ခေါ်ရတဲ့အခါကျတော့ခွက်ကနဲ့မူရပြီဘာနဲ့မူရပြီလဲသင်္ဃာဆရာတော်ရေးတယ်လေအယက်သမားအယက်တော့တယ်ပလင်းကိုခြုံတဲ့ပြက်တဲ့ခဲ့တယ်နောက်နေ့တောက်ချင်တဲ့ပတ်စံမရှိတော့ပလင်းကိုပြန်ကောက်ပလင်းလေးကိုရေးတဲ့အနှက်ကလေးနဲ့ဆိုတော့ခွက်ကနဲ့မူတာပေါ့ပလင်းလေးကိုရေးတဲ့ခွက်ကနဲ့မူရတယ်အေးတခါကြီးတို့တခါမကြီးတို့မှာအမေဆိုတာမရှိတဲ့တနေ့အဖေဆိုတာမရှိတဲ့တနေ့မိဘမဲတဲ့တနေ့ကိုရောက်လာရင်ဦးစင်တို့လိုခွက်ကနဲ့မူရပါလိမ့်မယ်အဲ့ဒီခါကျမှနောင်တဆိုရင်နောက်ကြားသွားပါပြီအခုနေဝါအောင်ချက်ပါတော့ဟိုတင်းအုပ်ဆရာကြီးကပြောတယ်သမီးတဲ့မနေ့ပြန်ခရစ်စမတ်နေ့တဲ့နော်သမီးဘာလဲဆောင်လိုချင်လဲတဲ့ပြောတဲ့ဆရာတဲ့သမီးတောင်းရင်ပေးမှာလားပေးမှာပေါ့တဲ့သမီးပြောပါဒါဆိုသမီးတောင်းမရစေဆရာရဲ့နော်
ตมีเลยหูยุติกุมโลจินมูเสียเยดาภิตมีอ่ะบาโลจินเลยเสียเยตมีโกลีอภิเนี่ยดูเรอภิตะหยอกกาอเมเนี่ยดูเรอเมตะหยอกกาตมีโกปุจีบาพี่รอลีตมีเยป้าลีโกเบเตเปญญาตะเปญนั่นไล่ตาลีโกตมีโลจินเลยตมีโกเอราไปบาโลไม่ต้องมูล่ะมิตรงัดนี่เลยลีบางัดนี่แหละภาษาซามาว่ารอบุเนาะอสาทุลูกก็อย่าดีล่ะเอ้ถ้าจะหมดตัวกองโดเปลี่ยนเปลี่ยวจีว่ามิตรายินเดมิตรายินเดสิดีเลยสิดีเลยเนเนไปจาบาเอ้ตะหลูตองซาบวชเนตองหะเดบวชสุดิกูบวชมายินกวยไม่ตัดเปเนาะเอ้ดาจอมโตตรอกองโตอะกุโลอุเซนโตโลอะไยเมเรหน่วยบวะโกมะยอกจินมุโซโลสิยอะเมอิงโกตวาบาอะเมโกฉิบาอะเพสีโกตวาบาอะเพโกเมญโนบาโลมะเปียวเตฟูลาเกเปียนเปียวจีบาเมฉินดาเลเมฉินดาเลเมยวยเมยาเมฉินดาเลเมฉินดาเลเปยวยเมยาจุ้ยเชิญดาเลจุ้ยจุ้ยเมียจุ้ยเมียอุเซมลอมใหญ่ตะทงเตยาบาฮ้อยินลีเปียนยินลีเนาะปะสันนี่ก็ 30 นาตะญาโห 30 30 30 นาหมอบงยีดิหมอบงยีดิกาเนอปีไตลาแกเดจองจายบีโดยีมาแทหมอบงยีโกจีซีจาลาเดเมียยีดิอเมยสิยกวาดีหมอบงนี่โกจุยไล่ขึ้นน่ะบ่จุยโลยาดีล่ะยาครับจุยจินดาเลยจุยโลไม่ย่ารอบุอเมตาเยอภิตาเยบวะโกอเมมีเลยบ่าอ๋ออเมจี้เลยบ่าอ๋อนะจุยจินเลยจุยโลยาดีล่ะยาครับดิปัสสันนี่ดิปัสสันนี่ขาวออกแท้ท่าได้อုံးโกลวยก็เป๋ดาบิเมอเมสิยินชุยจะท่าจินเนี่ยအခုတော့အမေမရှိတော့ဒီစကူတွေအမေသားဘာလို့ရမှာလဲအမေမရှိတဲ့ဘဝနေမထီတဲ့ဘဝတွေကိုအမေကြည့်လဲပါအောင်ပြောပြီးမယ်လို့လည်းမပေါ်လားဘဝဆိုးဘာဆိုးတွေလဲဒီလိုဘဝဆိုးတွေဒီလိုအဖြစ်မျိုးတွေမရောက်ခင်မှာတခါကြီးတို့ကိုပြောလိုက်ခြင်းနဲ့ဝါအောင်ချက်ပါဘယ်လိုလဲနော်ဒါကြောင့်မို့ပြန်ပြောပါအောင်ကျွေးကျင်တာလဲจุ้ยจุ้ยเมียยะไหนตูเมียตติถาโบสิถาอมิเมญโนสีโบสิถาอภิเมญโนสีโบเอ้ดิโลสุเยมะตีเกว้าออมฉิไลบาโลนาวซ้องเปียวจินมาเดเนาะแกดิโลสุเยอุเซนโดซุยนุ้ยเขตตาลีโกเปลี่ยนพี่รอนี่กง6หยกออมมาเปลี่ยนเปียวจีบายิงกวนเปียวมิ้วยิงกวนเปียวเงเจอูสุภูเขตรามีบาบาจีเจโกต้วยเงเจเมเซิงเยติงเยตวาจาบีจีเจโกต้วยเดเฉิงมาบดุโกเมကိုတက္ကမကြီးတခြင်းဆိုတာလေကျုပ်တကယ်ဝမ်းနေတယ်အမိအိမ်ကိုလည်းချက်သမီးမိထားခဲ့ပါတယ်သူဆိုထွက်တယ်နော်ကျုပ်ရင်နာလိုက်တာဗျာကြီးချက်ကိုတွေ့တော့ဘသူ့ကိုမေ့နေလဲအေးဥစဉ်တို့တကကြီးတွေတက္ကမကြီးတွေတော့မမေ့ပါနဲ့နော်ပြန်ပြောကြည့်ပါရင်ခွင်ပြောမျိုးငယ်ချက်ဦးโซภูเกรามีบาบาจีเจโกต้วยเงเจเมเซิงยวยเต็งยวยตวาจาบีนะนอกตะกาดุติยะပြောတာကဘာလဲဆိုရင်နာမိကောင်းဩပြောကြည့်ပါမိကောင်းဖာခင်ယေຊູရှင်ตีเมียนสีผู้บามีก้องพาเกณฑ์เจซูရှင်ตีเมียนสีผู้ลิฮะมีก้องพาเกณฑ์เจซูရှင်บาพี่โลพ่าโกขินหะตะเลยโซโลရှင်เยแกเปียวจีบามะปูมะเปนซ้านีเต
ภาคินจาเดชุยเสดวีมาบูมาเป็นสานิเดนภาคินจาเดชุยเสดวีมีเขินภาคินมีกังภาคินเจสุเชนดีมินสีโบเลเตโดมากันยะนิญาจะมีกองพากินเจสุเชนหูโตเตยารอโกนาอยู่กามัตตาปวามญาจะกุนโตเตนเตยานาปริตาปองตรอกองโตติเนโดคาสาสินยะคะเต็มมาเลเบกิญญิงจะกุนติหွန်ตุผิดจะบาสีกุนเตตินิพพยาสาปิยคะเต็มมาเลกิญญิงจะกุนติหွန်ตุผิดจะบาสีกุนเตติနေတော်ကစာတော်ကခတိန်မလည်းပဲကင်းငိမ့်ကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သည်ဟွန်တူယခုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဟောကြားတော်မူအပ်သောဘုကာရဘိကဝေမာတပိတရောဗုဒ္ဓနာအပါဒကဘောဓကဣမတလောကတဓာတ္တတရောဟူသောပါဠိကိုဗမာလူဒိဗ္ဗေဖွေဆိုကမိကောင်းဖာခင်ကျေးဇူးရှင်သိမြင်စေဖို့ပါဟု၍အဒိဗ္ဗေဖွေဆိုကဟောကြားပြောကြားရခြင်းဒီဟူသောသစ္စာစကားနှင့်ပိုလိုအာသောမြတ်တာအရှင်အဝါကြအချိန်မကြကိုစီကိုငါကိုဘဝရဲ့ငယ်ကျေးဦးအထုမမေ့နိုင်အောင်ကြိုးစားပွားများအထောက်တော်အမှုနိုင်ကြပါစေကုန်သတည
Yeah, my job, buddy.